Welcome to the Voice of America in Burmese. မင်္ဂလာပါခင်ဗျာ VOA American အသံရဲ့2023ခုနှစ်မေလ12ရက်နေ့တောက်ကြနေမနေ့ပဲအသံလွင့်အစီအစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်စတင်ထုတ်လွှင့်နေပါပြီ VOA ရဲ့ Facebook စာမျက်နှာနဲ့ YouTube စာမျက်နှာတွေကပါတိုက်ရိုက်စတင်ထုတ်လွှင့်နေပါပြီခင်ဗျာကျွန်တော်ကဇော်မိုးကျော်ပါခင်ဗျာဒီကနေ့မနေ့ပဲအသံလွင့်အစီအစဉ်တွေကိုတာဝန်ယူတင်ဆက်သွားမှာပါမင်္ဂလာမနက်ခင်ဗျာရှင်ကျွန်မခင်ဗျာတပါဒီမနေ့ခင်သတင်းတွေကိုကိုဇော်မိုးကျော်နဲ့ပဲသူပြောပြပေးမှာပါရုရှားကိုအခုကန်တိုက်ခိုက်ဖို့အတွက်ဗြိတိန်ကယူကရိန်းကိုတာဝဲပစ်ပက်တင်းတက်မီဆိုင်းတုံးတွေပေးလိုက်ပါတယ်။မြန်မာအကြက်တဲအတွက်ဒေတာရင်းစုပေါင်းဆောင်ရွက်ဖို့အတွက်အိန္ဒိယမှာမြန်မာရေးသားဆွေးနွေးတဲ့ကုလကိုယ်စားလှယ်နိုလင်းဟေဇာကပန်ကြားလိုက်ပါတယ်။အခုဘင်္ဂလားပင်လယ်အော်ရဲမှာရှိနေတဲ့မိုခာဆိုင်ကလုန်းမုန်တဲ့ဟာအင်အားပိုကြီးလာနိုင်ပြီးတနင်္လာနေ့စစ်တွေလာရောက်ချိန်မှာနီးလာချိန်မှာလေတိုက်နှုန်းကတနာယု185မိုင်နှုန်းလောက်ထိတိုက်နိုင်တယ်လို့အိန္ဒိယမိုးလေဝသဌာနပြောပါတယ်။ဒီလိုထူးခြားတဲ့သတင်းတွေကြားမှာကိုဇော်မှုကြောင့်ဟုတ်ကဲ့ပါခင်ဗျာသတင်းတွေအပြီးမှာတော့အပတ်စဉ်ကန်တာတွေနဲ့သတင်းဆောင်မတွေမတိုင်မီမှာသတင်းပေးပို့ချက်တွေကိုအရင်ထုတ်လွှင့်ပေးပါမယ်။ဖွေုံလုံးရဲ့ရဲစခန်းရဲ့အထက်ထဲနဲ့ဝန်ကြီးတွေကကျွန်တော်ဒေါ်လာရဲ့အင်အားစုတွေကတော့ကျွန်တော်တို့ပလဲမြို့နယ်မှာရှိတဲ့ဒီကန်းနောင်တို့ဒီလူတို့အင်းစကိုင်းတိုင်းပလဲမြို့နယ်ထဲမှာမြို့နယ်အုပ်ချုပ်ရေးယုံနဲ့ရဲစခန်းတွေအပါအဝင်စစ်ကောင်စီရဲ့စခန်းတွေကိုဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကပြောဆိုပါတယ်။မကြာမီပဲအပြည့်စုံကိုတင်ပြပေးပါမယ်။အဲ့ဒီနောက်တော့ကရင်ပြည်နယ်ကရင်ယူနယ်မြေတဲကလေတူမြို့နယ်ထဲမှာအရတားကြီးရွာတွေကိုစစ်ကောင်စီတပ်ကမီးရှို့သွားခဲ့တယ်လို့ဒေသခံတွေကပြောဆိုပါတယ်။ကလတန်မြစ်စီမံကိန်းကစစ်တွေစစ်ကန်းကိုဖွင့်လှစ်လိုက်ပါပြီ။ဒါအပြင်စီကိန်းမှာပါဝင်ရှင်ပြိုင်နေကြတဲ့မြန်မာအားကစားသမားတွေရဲ့အခြေအနေတွေကိုလည်းကြည့်ရှုနားတော်တာဆင်ရပါမယ်။အဲ့ဒီနောက်မှာတော့ဦးအောင်ခင်ရဲ့မြန်မာရေးသုံးသပ်ချက်ကျမရဲ့အစီအစဉ်တိုင်းရင်သတင်းလောစရဲဘတ်စင်ကန္တာတွေကိုဇက်တိုက်ထုတ်လွှင့်ပေးဖို့စီစဉ်ထားပါတယ်အခုတော့သတင်းတွေကိုဒေါခင်မျိုးသက်နဲ့အတူကျွန်တော်တို့တင်ပြပေးပါမယ်ရုရှားရဲ့ကျူးကျော်တိုက်ခိုက်မှုကိုတွန်းလှန်နေတာ14လရှိနေပြီဖြစ်တဲ့ယူကရိန်းကိုဗြိတိန်အစိုးရကလည်းတာဝဲပစ်ပက်တင်းတက်မီဆိုင်းဒုံးတွေပေးဖို့ကူညီတယ်လို့ဗြိတိန်ကာကွယ်ရေးဝန်ကြီးဘန်ဝေါ်လစ်ကကြေညာနေမှာပြောပါတယ်ယူကရိန်းကိုအကူအညီပေးနေတဲ့မဟာမိတ်အနောက်နိုင်ငံတွေစီကလည်းဒီလက်နက်မျိုးတွေရဖို့အတွက်ယူကရိန်းတောင်းခံနေတာကာလအတော်ကြာနေပြီဖြစ်ပြီးတော့အခုတော့ကီလိုမီတာ150အကွာကိုပစ်ခတ်နိုင်တဲ့ Storm Shadow Missile ဒုံးပေးရတယ်လို့ပထမဆုံးထုတ်ပေါ်ပြောဆိုလိုက်တာပါအခုလိုပေးရကြောင်းအောက်လွှတ်တော်မှပြောကြားခဲ့တာဖြစ်ပေမဲ့အရေးအတွက်ဘလောက်ပေးတယ်ဆိုတော့မပြောပါဘူးဒါဟာ2014ခရက်ကရုရှားတင်ထားတဲ့ Crimea အပါဝင်ရှစ်တန်းစစ်မျက်နှာကိုကျော်ပြီးတော့ယူကရိန်းဘက်ကပစ်ခတ်နိုင်စွမ်းရှိလာတယ်လို့ Britain 3 Media တွေမှာဖော်ပြပါတယ်ယူကရိန်းတွေကလည်းသူတို့ဘက်ကနေရုရှားကိုသွားတိုက်ဖို့ဒီ Missile ဒုံးကိုမသုံးဘူးလို့ပြောထားတာပါဝင်းကြီးဝေါ်လစ်ကတော့ဒီမီဇိုင်းတုံးလက်နဲ့တွေကယူကရိန်းနဲ့သူတို့ရဲ့အချုပ်ချာအာဏာပိုင်နယ်မြေကိုကာကွယ်ရမှာတုံးဖို့ဖြစ်ကြောင်းပြောပါတယ်။အရက်သားတွေကိုတက်ဖြတ်နေတဲ့ရုရှားဗြိတိန်ကလက်မခံကြောင်းနဲ့ယူကရိန်းနဲ့ပူးပေါင်းဆောင်ရွက်မှုတာဝန်ခံမှုအတွက်ဗြိတိန်ကထောက်ခံတယ်လို့ပြောပါတယ်။ရုရှားတပ်တွေမှာယူကရိန်းကိုတိုက်ခိုက်ဖို့အတွက်အကျဉ်းသား1000လောက်ကိုအင်အားထပ်ဖြည့်ထားပုံရတယ်လို့ဗြိတိန်ကာကွယ်ဝင်ကြီးဌာနကပြောပါတယ်။ဂျပန်မှာကျင်းပနေတဲ့ G7 ဗန်နိုင်းဝင်ကြီးတွေအစည်းအဝေးမှာတော့ G7 ဆက်မှုထိပ်သီး9နိုင်ငံကယူကရိန်းကိုထောက်ခံကြောင်းပြောပါတယ်။နိုင်ငံတော်ဝန်ဆန္ဒပြပွဲတွေနဲ့အထီးကျုံးတွေဖြစ်ခဲ့ပြီးတဲ့နောက်ဝန်ကြီးချုပ်ဟောင်းအမရခန်ကိုပြန်လွှတ်ပေးဖို့ပါကစ္စတန်တရားရုံးချုပ်ကဂျာတာပရီနေမှာအမိန့်ချမှတ်လိုက်ပါတယ်။ဒီအစီရင်ချက်ကိုဝန်ကြီးချုပ်ဟောင်းခန်းရဲ့ထောက်ခံသူတွေကတရားရုံးကျိုးရဲ့အပြင်မှာကြိုဆိုဂုဏ်ပြုခဲ့ပါတယ်။တောက်ကြနေမှာသူကိုတရားမဝင်ဖမ်းဆီးခဲ့တဲ့ဗဟိုတရားရုံးရှေ့မောက်မှာတွားရောက်ကြားနာရအောင်မှာဖြစ်ပါတယ်။အဲ့ဒီမတိုင်ခင်အထိဝန်ကြီးချုပ်ဟောင်းခန်းကိုရဲတပ်ဖွဲ့ AKH မှာထားရှိဖို့တာဝန်ရှိသူတွေကိုတရားသူကြီးချုပ်ကညွှန်ကြားထားပြီးသူဟာမိသားစုဝင်တွေရှင်းနေတဲ့နဲ့လွတ်လွတ်လပ်လပ်တွေ့ဆုံစကားပြောခွင့်ရမှာဖြစ်ပါတယ်။သူဦးဆောင်တဲ့ပါကစ္စတန်တရားမျှတရေးလှုပ်ရှားမှုပါတီ PTI ထောက်ခံသူတွေကိုဝန်ကြီးချုပ်ဟောင်းအနေနဲ့ငြင်းငြင်းချမ်းချမ်းနေဖို့မြစ်တာရက်ခံပေးဖို့ကိုလည်းတရားသူကြီးချုပ်ကညွန်ကြားထားပါတယ်။အသက်80ရှိပြီဖြစ်တဲ့အင်မရာခန်ကိုပြီးခဲ့တဲ့အင်ကာနေကမြို့တော်အစ္စလာမဘတ်မှာတရားရုံးကြားနာဖို့စောင့်ဆိုင်းနေစဉ်မှာပဲပါကစ္စတန်စစ်တပ်အရန်တပ်ဖွဲ့တွေကတရားရုံးအပြင်ဘက်ကိုဆွတ်ထုတ်ပြီးအတင်းကျပ်ဖမ်းဆီးခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်နိုင်ငံတော်ဆန္ဒပြပွဲတွေပြင်းပြင်းထန်ထန်ဖြစ်ခဲ့ပါတယ်။ဆန္ဒပြပွဲတွေအတွင်းရဲတွေနဲ့အထီးကရုံးဖြစ်ခဲ့တဲ့အတွက်လူရှိဦးလောက်အ ਨੇ ဆုံးသေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်ဂျာတာပရင်းတွေအစောပိုင်းမှာပဲပါကစ္စတန်ရဲ့အကြီးဆုံးနိုင်ငံရေးပါတီလည်းဖြစ်တဲ့ PTI ပါတီရဲ့ခေါင်းဆောင်နေနဲ့ဝင်ကြီးချုပ်ဟောင်းထံခံကိုထောက်ခံသူ2000လောက်လဲဖမ်းဆီးခံခဲ့ရတယ်လို့ရဲတပ်ဖွဲ့နဲ့ PTI ပါတီတာဝန်ရှိသူတွေကအတည်ပြုပြောဆိုခဲ့ပါတယ်
Suran Maro, Bianca sit up when Napueja, Ebro Sangaya take a sudden at Diburia, could you sell a Pipuan is a Pipiro, Suran Pidure Boma deep when Napoya, Luquin Chopa Murit, Luquin Commissioner Menji, Walter Toka, Jetabrini, Luquin comes here, call you there, Suran ye see way, Point Mingoma, Pimentan, and Show Charlie Barry. I strongly condemn this wanton violence in which both. A good Pipuan, Demin Pulon, Jan Pemurit, Pimentan, and Show Chabari. Napasalonga, Nanganaga, Lainame, Yepet, Sippe, Queja Mune, Gawa Mushitan, Ludajan Sanamus, and Urigo, Chupon in Lupio Doraba. Sita Anna Dentare, Surama Sita, Jige Pujoji, Elder Father, Elba Hane, Anna Denzinga, Du Powinger, RSF, Jige Pujoji, Mohammed Hamdam, Dagaluroja, Dagbury Pipon in a Pippi, Jadabrinigaro, Gulatamaga, Luquin, Gonsiga, Suran Yi, Yiwa, Siwi, Koyuraba. DCW ma surama sita ana tenjing a sabi yadari bo yesete julun huri dwe bimien tenan shong cha jau ne di chopan huri go sangji matan tenbo suran sen a lukun ye tuko zile kambu mekwa song piak ke rap se pare apon wan liza kuna nangan pare lukun ye gongzi ma tau kame sese me gangwa me sali me jani sanga me ne song piak che go di piu ge raba gula damaga song piak che dama na pet daipo jang yada ya chi zi song a dalu tau mong Miaswa Tanya Yajang Popia Tadalu, Lemu Jampedari Jama, Guebia Muo, Chicken at Jampemuri, Oin Piasi Sangshom Murin, Sule, Oin Pionshi Muri, Shine, Lu Popia Tabare. Mexico Nezaga, the same American and Ego, Shibian, we out to the Nine, Colong Wingo, Jordan B, Online Gani, Tamamho, Nangat Kukuma, Shoutake, Amu Mishibe, We out Lage, Jadabri Nigani, Sadin B, Yembe Kayama, Pipare. Daha Kobe, Yoga Kala, Shibian, we out Queen, Ganda Chet, the Danko Soma, Chema, American Lu Wemu Chija, Diga Chare, Muara, Abjan Led Kupilavare. And our plan will deliver results. It will take time for those results. Genoa, Diga, Season, Yala County, go Possum Pimaba, Dabime, D, Yala, D, Piawa, account, Te, Pobogado, Chain, you are Oma Pibarello, Pirin Lunio, Tanaye, Wenji, Alejandro. Macro Kraska, Josu Dara Pibare, Shibiani Tandu in a column with Tonka Mo CBP one application or don't you be Luemu Chija Yashiriga, a champuta, a don't you would Luemu Chija Yashiriga, a champu Tabare, Dabi Neza, Piajola Durigo, Dilo Tonka and Taji machine, Neza Piajola Durigo, Chachin, Pampo Melo, let three pit Tabare, Dabi me do mia, Jaga column with Tonka Nirajan, D application, don't say Yamale. A chain chanjani bare, disimia, a teya, nemigo, pejoga, midazuria, Yamatoya, a main, a sanchira, lokayama, pipi, ena, uzia, chiralima, sanchira, sepisi, kiria, digo, dasin, pitama, pipare. And then, whenever my mother sees in a go, Manetown I gane conanity, I don't meet a necessarily kilohats, then it did on ya. I don't meet a lazy kilohats, conle did on ya. I don't meet a nazette, kilohats, nasha congane, Lila meet a diagoze, kilohats, denga congarogane, tolen vinivation. You American thing, I'm a naked drink, it goes selecting anybody. Yamaning a jump emory, your babu. Nangajana along of Jampi Lupone, Pidu Sandan and Yoto de Yada Su, a Jamp Labo de Tida Nanganiga, Ninin Sanya Jabu, Nemaye, Indiago, Parmazon Tore, Gulatam got dream Muchoye, Nemaninga Sanya, two goes let Nuring Hizaga, Jadabrinim of Panjali Bari, Tabian, Nemaninga Pio Grepia Simu, Machia, Gagabune, Nemapituri Kanzania, Dokao, Yeji Topo, Biosupi, Tida, Dota Muri, Yazibu de. Piduri Sanan and Yamaga Usan Pishin Yedre, Didarin and Subang Josam who would talk and Elo Lepio Bari. A two goes led Noling, his a half Yama Yedre, India down Shiduri net. Sunday Bodre, Mila Goya Sayama, New Daily Gober Mazon Toya Bureau, India Nangan Jai Wenji, Sabor Mahanam, Jigansha net, Nangan Jai Dunway, Vini Mohan Quatra net, India Sua, Bangladesh Myama Saya Dunway. Sima Panton at Dresson, Sunigera Pipari. Yamaningaha, India, Indian and Pitted, Yamaning and Pipuan in Muria, India Guba Yakamu, Shini Jone, Yamaning and Dre, Pe Alungani, Jampemuri, Chechen, Yapone, Yamaning and Janet Dini Ejambi, Democracy Tonga Yetra, Hina, Sunimuri, Lupu, Lua Delu, India, Down Shiduriga, Pioja Delu, Gula Damagane, Asia, Juba Murigo, Taukan, Jam Talang, Pioja Gerelu, Gula Damagaga, the Rin Topia Mare.
မြန်မာနိုင်ငံနဲ့ပဋိပက္ခတွေကြောင့်အိန္ဒိယပဲထွက်ပြေးခိုလုံနဲ့မြန်မာနိုင်ငံသား 5,300 ကျော်ကိုလက်ခံထားတဲ့အိန္ဒိယအစိုးရကိုကျေးဇူးတင်ကြောင်းနဲ့မြန်မာအရေးကြောင့်အိန္ဒိယနိုင်ငံတွေမှာစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတာကိုနားလည်ကြောင်းနဲ့အထူးကိုယ်စားလှယ်ကပြောပါတယ်။မြန်မာအရေးဖြစ်ရှင်ရမှာမြန်မာပြည်သူတွေရဲ့စံတကိုအခြေခံမှာဖြစ်ပြီးတော့အကြမ်းဖက်မှုတွေရောပေါအောင်လုပ်ဖို့နောက်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့သမ္မတဦးဝင်းမြင့်ပါဝင်နိုင်ငံချင်းသားအလုံးကိုချွင်းချက်မရှိအ мян ပြန်ပြီးလွှတ်ပေးဖို့လည်းကုလသမဂ္ဂအထူးကိုယ်စားလှယ်ကတောင်းဆိုလိုက်ပါတယ်။ဆိုင်ကလုံးမုန်တိုင်းမူခါဟာတောက်ကြနေမနဲ့စောပိုင်းမှာအင်အားပိုကြီးလာနိုင်သလိုလေတိုင်နှုန်းကလည်းတနာယီကို135မိုင်နှုန်းနဲ့အလွန်အပြင်းတဲ့မုန်တိုင်းအဖြစ်ကိုရောက်ရှိလာပြီးဘင်္ဂလားဒေ့ရှ်နဲ့မြန်မာကမ်းရိုးတန်းစီကိုဥတီရွေရှားနိုင်တယ်လို့အိန္ဒိယမိုးလေဝသဌာန IMD ကကြာတာပတိနေ့ညမှာခန့်မှန်းသတင်းထုတ်ပြန်ထားပါတယ်။ကြာတာပတိနေ့ညနေ9နာရီခွဲလောက်မှာဆိုင်ကလုံးမုန်တိုင်းမူခါဟာဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းမှာရှိနေပြီးဘင်္ဂလားဒေ့ရှ်နိုင်ငံကောက်ဆက်ပဇာရဲ့အနောက်တောင်ဘက်မိုင်680ကျော်လောက်မှာရောက်ရှိနေတယ်လို့လည်းပြောပါရယ်ဆိုင်ကလုန်းမိုခါဟာတောက်ကြနေမှာအင်အားပိုပြင်းလာနိုင်ပြီးတနင်္ဂနွေနေ့မှာတော့ကောက်ဆက်ပဇာနဲ့ကြောက်ဖြူကြားမှာရှိတဲ့ကန်ယိုဒန်ကုန်းတွင်းပိုင်းကိုဝင်ရောက်တိုက်ခိုက်မယ်လို့တွက်ချက်ခံမှန်းထားပါရယ်ရခိုင်ကန်ယိုဒန်စစ်တွေနဲ့နီးလာချိန်မှာတော့လေတိုင်နှုန်းကတနာယီ185မိုင်နှုန်းလောက်ဖြစ်လာနိုင်တယ်လို့ IMD ကပြောဆိုထားပါရယ်မြန်မာနိုင်ငံမိုးဇလဌာနကကြာတာပတိနေ့ည10:00ခွဲမှာထုတ်ပြန်ရမှာတော့မိုးခါမုန်တိုင်းဟာစစ်တွေမြို့အနောက်တောင်ဘက်မိုင်950လောက်မှာရှိနေတယ်လို့သတင်းထုတ်ပြန်ထားပါတယ်ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်အတွင်းငေါဖန့်လေတွေတင်းမော့တွေမသွားကြဖို့နဲ့ပင်လယ်ပြင်နဲ့ရောက်ရှိနေသူတွေကမ်းပေါ်ကိုပြန်လာဖို့ကိုလည်းသတိပေးထားပါတယ်ဘင်္ဂလားဒေ့ရှ်ကောက်ပဇာအနီးတစ်ဝိုက်မြေနေဒေသမှာမုန်တိုင်းကြောင့်ပင်လယ်ရင်မျက်နှာပြင်ဟာ9ဘီကနေ6ဘီခွဲလောက်အထိမြင့်တက်လာနိုင်တယ်လို့လည်းခန့်မှန်းထားပါတယ်အွန်တိုင်းအမည်မိုးခါဟာရေမြေနိုင်ငံကအကြံပြုထားတာဖြစ်ပြီးရေမြေနိုင်ငံနာမည်ကျော်ကော်ဖီထွက်တဲ့မိုးခါစိတ်ကမ်းမျိုးရဲ့အမည်ဖြစ်ပါတယ်။ကြောင်မီးသွေးနဲ့ဒန်းွေတုံးဒါဘေးဆက်အောင်တွေရဲ့ဖန်လွန်တိန်ဒန်းွေထုတ်လွှင့်မှုပေါ်မှာကန့်သက်ချက်အစ်စ်တွေကိုသမ္မတဂျိုးဘိုင်ဒန်ဆိုရကကျတဲ့ပြည်နေမှာအဆိုပြုလိုက်ပါတယ်။ဒါဟာအမေရိကန်နဲ့ရာသီဥတုပြောင်းလဲမှုမှာဒုတိယအကြီးမားဆုံးအချက်ဖြစ်တဲ့လေထုညှဉ်းပန်းမှုကိုရှော့ချနိုင်မှုအတွက်စ조사တာလည်းဖြစ်ပါတယ်။ဂါဇာကမ်းမြောင်ဒေသမှာအစ္စရေးဘက်ကလေကြောင်းတိုက်ခိုက်မှုတွေအပါအဝင်ကြာတာပတိနေ့မနေ့အထိညာလုံးပေါက်တိုက်ပွဲတွေဖြစ်ခဲ့ပြီးအစ္စလာမစ်ဂျီဟာအဖွဲ့ကဒုံးကျည်တပ်ဖွဲ့ခေါင်းဆောင်တယောက်သေဆုံးသွားခဲ့တယ်လို့အစ္စရေးဘက်ကပြောဆိုပါရတယ်။အဲဒီမှာရဲအတန်းကြာဇက်တိုက်အချမ်းဖက်မှုတွေဖြစ်ပွားနေချိန်မှာပဲအခုလိုတိုက်ခိုက်မှုတွေဖြစ်ခဲ့တာပါ။အနောက်ဘက်ကမ်းခြေဒေသကိုအစ္စရေးကဝေရောက်စီးနှင်းမှုတွေဇက်တိုက်လှုပ်ဆောင်နေတယ်လို့ပါလက်စတိုင်းစစ်သွေးကြတဲ့ဘက်ကလည်းနေဇက်ဖြတ်ကျော်ဒုံးကျည်တွေနဲ့ပစ်ခတ်တာတွေပြုလုပ်နေပါတယ်။အပြစ်ကရစရေးသဘောတူညီချက်ရအောင်အီဂျစ်ကဥဆောင်ပြီးဂျာဝင်စေ့စပ်နေတယ်လို့လည်းအစ္စရေးနဲ့ပါလက်စတိုင်းနှစ်ဖက်စလုံးတာဝန်ရှိသူတွေကပြောဆိုပါတယ်အင်ကာနေကရဲကဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုတွေအတွင်းပါလက်စတိုင်းဘက်ကအနည်းဆုံး26ယောက်သေဆုံးခဲ့ပါတယ်အဲ့ဒီထက်မှာအစ္စလာမစ်ဂျီဟတ်ခေါင်းဆောင်3ယောက်နဲ့အရသာ10ယောက်ပါဝင်တယ်လို့လည်းဆိုပါတယ VOA တောက်ကြနေမနေ့ပဲအတန်လွင့်အစီအစဉ်တွေကိုဆက်လက်ထုတ်လွှင့်နေတာပါသတင်းတွေကိုတော့ဒေါက်ခင်မျိုးသက်နဲ့အတူတင်ပြပေးခဲ့တာပါခင်ဗျာအခုဆက်လက်ပြီးတော့သတင်းဆောင်မတွေနဲ့အပတ်စဉ်ကဏ္ဍတွေမတိုင်မီမှာသတင်းပေးပို့ချက်တွေကိုဥစွာတင်ပြပေးပါမယ်ပထမအဆုံးတင်ပြလိုတဲ့အကြောင်းအရာကတော့ကလရန်မြစ်ချောင်းဖွံ့ဖြိုးတိုးတက်ရေးစီမံကိန်းရဲ့အစိတ်အပိုင်းတစ်ခုဖြစ်တဲ့စစ်တွေစိတ်ကန်းကိုပြီးခဲ့တဲ့မေလ9ရက်နေ့မှာစတင်ဖွင့်လှစ်ခဲ့ပါတယ်ဒါအပြင်ဒီနေ့ပါပဲရခိုင်စီးပွားရေးလုပ်ငန်းရှင်တွေအပါအဝင်နှစ်နိုင်ငံအစိုးရတာဝန်ရှိသူတွေတွေ့ဆုံပြီးတော့ပုဂုံသွင်းကုန်နဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြတယ်လို့လည်းရခိုင်ကုန်သည်ဆက်မှုသင်း RSCCI ကထုတ်ပြန်ထားပါတယ်ရန်ကုန်ကပေးပို့ထားတဲ့ဒီသတင်းကိုတော့ကိုညာဝင်းအောင်ကပြောပြမှာပါကလရန်မြေကြောင်းဖွံ့ဖြိုးတိုးတက်ရေးစီမံကိန်းရဲ့အစိတ်အပိုင်းတစ်ခုဖြစ်တဲ့စစ်တွေစိတ်ကမ်းပုံမှန်လေပတ်ရေးကုန်ပစ္စည်းတည်ယူပို့ဆောင်ရေးအပါအဝင်အခွန်ကိစ္စတွေနဲ့ပတ်သက်ပြီးနှစ်နိုင်ငံစီးပွားရေးလုပ်ငန်းရှင်တွေနဲ့အစိုးရတာဝန်ရှိသူတွေဟာမေလ9ရက်နေ့ကစစ်တွေဟိုတယ်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်အကောင့်ခွန်နှုံနာလျှော့ချရေးအပါအဝင်နှစ်ဖက်ကုံသွဲရေးလိုအပ်ချက်တွေကိုဆွေးနွေးခဲ့ကြတယ်လို့အဲ့ဒီဆွေးနွေးပွဲကိုကိုယ်တိုင်တက်ရောက်ခဲ့တဲ့ရခိုင်စီးပွားရေးလုပ်ငန်းရှင်တဦးလည်းဖြစ်ရခိုင်ပြည်နယ်စီဇက်လုပ်ငန်းရှင်နဲ့စီကုံသွဲကြီးများအသင်းဥက္ကဋ္ဌဖြစ်တဲ့ဦးကျော်အေးမောင်က VOA ကိုပြောပါတယ်အဓိကပုဂ္ဂိုလ်သွင်းကုံပိုင်းနယ်ဟာဆွေးနွေးတာတော့အမှန်တိုက်တော့မတွေ့ရဘူးမတွေ့ရဘူးဆိုတော့ကျွန်တော်တို့ကြားလို့ရှိရင်ဒီစကားဒီပြောရမယ့်အထက်မှာလည်းဒီပြောခဲ့တဲ့အထက်မှာလည်းမပါဘူးဆိုတော့သူများဆွေးနွေးတာနားထောင်တာတော့ပါလဲဆိုလို့ရှိရင်အကောက်ခွန
ဒီခပါတင်ပေါ်တဲ့ဟိုဟာပြည့်စစ်တူကိုအကောက်ခံနှုံတာရှော့ချပေးဖို့အဲ့လိုအိန္ဒိယဆိုတာဘက်ကိုဒီကွန်တဂျင်းနာတင်တာမြတ်တရားခံတယ်ပြီးလို့ရှိရင်ဒီကတင်ပေါ်ဟိုမှာဒီစက်ကမ်းငါတင်ပေါ်တလားတင်ပြပြအဲ့လိုဘယ်နဲ့ထွက်မှာဆိုတဲ့ဒီဘာကိုမှချက်ယူခေါ်မလားအဲ့ဒါလေးကိုထုတ်ပြန်ပေးဖို့အဲ့လိုတင်ပြတာတော့တွေ့တယ်ကွန်တဂျင်းအတွက်ငွေပေးချေမှုနဲ့နိုင်ငံသားငွေသုံ
ါ်လိုင်းတတ်မှတ်ပေးရေးကိစ္စတွေကိုအိန္ဒိယအာဏာပိုင်တွေထံတင်ပြဆွေးနွေးခဲ့တယ်လို့ရခိုင်ကုန်သည်အဆက်မှုအသင်း RSCCI ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်ရခိုင်ဒေသ MSME အသေးစားနဲ့အလတ်စားထုတ်ကုန်တွေတိုးမြင့်ထုတ်လုပ်နိုင်ရေးဈေးကွက်ရရှိရေးနဲ့အိန္ဒိယစီးပွားရေးလုပ်ငန်းရှင်တွေရခိုင်ပြည်မှာလာရောက်ဖက်ဆက်ရင်းနှီးမြှုပ်နှံမှုတွေလှုပ်ဆောင်မှုကိစ္စတွေကိုလည်းဆွေးနွေးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်။လက်ရှိမှာတော့ Shipping Line Agreement နဲ့ပတ်သက်ပြီးနိုင်ငံအစိုးရကြားဆွေးနွေးနေကြောင်းစစ်တွေစိတ်ကန်းစတင်လဲပတ်မယ်ဆိုတာအဲ့ဒီဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့စီကုံတန်ကြီးများအသင်းဥက္ကဋ္ဌဖြစ်တဲ့ဦးကျော်အေးမောင်ကပဲပြောပါရစေ Shipping Agreement ဆွေးနွေးနေတယ်အဲ့ဒါပြီးမှဒီပင်ပေါ်ဘယ်နဲ့ထွက်နိုင်မယ်ဘယ်လိုလုပ်မယ်ဆိုတဲ့ဟာကနောက်တစ်ဆင့်မှသွားမလို့ပြောတယ်ကောက်တာတစ်ခုဒီတင်ကြားရတာကပြည်ထောင်စုဝန်ကြီးကတော့ဒီစစ်တွေစိတ်ကန်းကိုနိုင်ငံတကာစကန်းအဖြစ်အသိမှတ်ပြုထားတယ်အဲ့လိုအဲ့ဒါတစ်ခုကတော့ဒီရခိုင်ပြည်နယ်အတွက်ဒါအမှန်တကယ်ကောင်းမွန်တဲ့အခွင့်အရေးတရားလို့တော့မြင်ကြတာဒါကတော့ရခိုင်စီးပွားရေးလုပ်ငန်းရှင်တွေဘက်ကတော့လက်ရှိဖွင့်လှစ်ထားတဲ့စစ်တွေအိန္ဒိယစိတ်ကန်းကနေစစ်တွေကလကတားကိုတိုက်ရိုက်ကုန်သွယ်ယူခွင့်အမြန်ရရှိဖို့မျှော်လင့်နေကြတယ်လို့ဦးကျော်အေးမောင်ကပြောပါတယ်တင်ဖို့လိုက်ကြအောင်မကွန်ပစ်ရှိမှတင်ဖို့ပြင်းမယ်ဆိုလို့ရှိရင်ဒီအခုနောက်လို့တင်ဖို့ပြင်းစဖို့အတွက်ကြမ်းကြမ်းနေခြင်းနဲ့ကျွန်တော်တို့ကဒီတချို့ဟာတွေကြာလို့ရှိရင်စပြီးတော့အချုံခံပြီးတော့လုံသိရင်လောရမယ့်အပိုက်တွေရှိမယ်။ဘာလို့ဆိုင်ဖော်လည်းကလည်းတလားတစ်ခါလောက်ပြင်းနေပြီဆိုလို့ရှိရင်ဒီကမှပတ်ပြထုတ်လုပ်တဲ့လူတွေလျော်ဆက်ထုတ်လုပ်ငန်းတွေဟိုမှာအိန္ဒိယဘက်ကလိုအပ်တဲ့ပြည်စစ်တွေကိုတင်ခံတယ်ပတ်ပြထုတ်လုပ်တဲ့လုပ်ငန်းတွေပေါ်လာမယ်။အခုနောက်ဆိုလို့ဒီခိုင်ပြည်နယ်ကမထွက်တဲ့ပြည်စစ်တွေကိုတခြားတိုင်းပြည်နယ်တွေကဟိုဟာတဆင့်ခံယူပြီးတော့ရောက်ရှာတဲ့လုပ်ငန်းတွေပေါ်လာမယ်။ဒါကပြင်ဖို့ရည်ဆွေးနေပြီဆိုမှပေါ်လာမှာ။ဒီတဲကတော့ဒီအခုနောက်ဆိုလို့အဲ့လုပ်ငန်းတွေကတော့ပေါ်လာမှာ။ဒါကြောင့်တင်ဖို့လိုက်ဒီမနက်ငါတင်ဖို့ပြင်ဆင်ဖို့အတွက်တပေါ်သူစားချုပ်များခြေထိုးပြီးတော့စက္ကန့်များလေတက်မှလာတာဒီခက်ဒီနေအတွက်အကျိုးတကယ်ကျိုးရှိရမယ်။အိန္ဒိယနိုင်ငံဘက်ကဒီစီမံကိန်းအတွက်အမေရိကန်ဒေါ်လာတန်း50အကုန်ချခံတိဆောက်ထားပါတယ်။စစ်တွေစိတ်ကန်းစတင်ဖွင့်လှစ်တဲ့မေလ9ရက်နေ့မှာပဲအိန္ဒိယနိုင်ငံဘက်ကဗီလတ်မြေတွေတည်ဆောင်လာတဲ့တင်မော်ဒဇင်စစ်တွေစိတ်ကန်းကိုစိုက်ကပ်လာခဲ့ပါတယ်ခင်ဗျာ။ဒါကတော့စစ်တွေစိတ်ကန်းစတင်ခဲ့တဲ့သတင်းပေးပို့ချက်ကိုကိုညာဝင်းအောင်ပြောပြသွားတာပါအခုဆက်လက်ပြီးတော့မြန်မာပြည်ကတိုက်ပွဲအခြေအနေတွေကိုစီရင်ခံပါအောင်ပဲစကိုင်းတိုင်းရင်းမာပြည်မြို့နယ်နဘူးတော်ကျေးရွာကိုစစ်တပ်ကနယ်မြေရှင်းလင်းရေးလုပ်ရမှာတိုက်ပွဲဖြစ်ပြီးကျေးရွာထဲမှာအရသားတွေပိတ်မိနေတယ်လို့ဒေသခံတွေကပြောဆိုပါတယ်ဒီချိန်ထဲမှာပဲပလဲမြို့နယ်တွင်စစ်ကောင်စီတပ်ဆွဲထားတဲ့မြို့နယ်အုပ်ချုပ်ရေးနဲ့ရဲစခန်းအပါအဝင်နေရာ၄ခုကိုကာကွယ်ရေးတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ပြောဆိုပါတယ်။စကိုင်းတိုင်းတွင်စီရေးတရင်ပြေပွက်ချက်ကိုတော့ကိုရဲမွန်ကဆက်ပြီးပြောပြမှာပါ။စကိုင်းတိုင်းရင်းမပင်မြို့နယ်ရွှေတောင်ဦးကုန်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဟာမေလ၁၇ရက်မနေ့ပိုင်းမှာမြို့နယ်တဲကကျေးရွာတွေကိုနယ်မြေရှင်းလင်းရေးလုပ်ရင်းနဘူးတော်ကျေးရွာမှာကာကွယ်ရေးအဖွဲ့တွေနဲ့တိုက်ပွဲဖြစ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။တိုက်ပွဲဖြစ်ပွားပြီးနောက်စစ်ကောင်စီတပ်ဟာကျေးရွာဖုံးရင်ကျောင်းမှာတက်ဆွဲထားပြီးဒေသခံအရက်သား၁၀၀နီးပါးဖုံးရင်ကျောင်းထဲမှာပိတ်မိနေတယ်လို့ဒေသခံသူကပြောပါတယ်။အဘူရောကြီးကဖုံးရင်ကျောင်းနှစ်ကျောင်းသားမှာစစ်မှားကြီးခွဲဝင်ကြပါအမောတိုက်ပွဲဖြစ်ပေါ်လာတယ်။တိုက်ပွဲကဟိုလောက်ကြာတယ်မိနစ်နှစ်ကျော်တော့ဝင်ကြပါအဲ့လိုလောက်ကြာတယ်။ဒေသခံတွေကတော့ဒီတိုင်းပဲပေါ်သူတို့ဒီဘက်တဘူရောဟိုလမ်းခွဲနေဝင်လာပြီးဆိုတာနဲ့ဖက်ပြေးတင်းချောင်းကြတာပေါ့။တချို့လည်းဖုံးရင်ကျောင်းမှာသွားပြီးတော့ဆောင်ရတဲ့ဒီရတော့ခုကတော့ပိတ်မိလို့ပုံမှန်လို့ဖြစ်သွားပြီပေါ့။ဖုံးရင်ကျောင်းမှာကတော့ဘာလို့ဒီကြတာလဲတရားလို့ပြီးကြတာပဲနဘူးတော်ကျေးရွာကိုစစ်ကောင်စီတပ်အပြင်စစ်ကောင်စီလိုလာတဲ့ပြူစောထီတွေမကြခဏဆိုလိုဝင်ရောက်ပစ်ခတ်ရှာဖွေရာတွေလုပ်လို့ဒေသခံ6ဦးထက်မနည်းရခင်ကတေဆုံးခဲ့ဘူးပါတယ်တစထဲပလဲမျိုးမှာဆိုရင်လဲစစ်တပ်တက်ဆွဲထားတဲ့ရဲစခန်းမြို့နယ်ထွေးဦးယုံအပြင်ပြူစောထီအားကောင်းတဲ့ခန်းတောင်အင်မတီနဲ့ဇီးပြူကုန်းကျေးရွာတို့ကိုမေလ10ရက်ညပိုင်းမှာကာကွယ်ရေးအဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့ဒေသခံကာကွယ်ရေးအဖွဲ့တစ်ခုဖြစ်တဲ့တခင်တောင်းညုံအဖွဲ့တာဝန်ရှိသူတို့ကပြောပါတယ်ဖူယိုယုံရဲ့စခန်းရဲ့အထက်ထဲနဲ့ဝင်ပြီးပြီးတယ်ကအဲကျွန်တော်ဒေါ်လာရေးအားစုရတော့ကျွန်တော်တို့ပလဲမြို့နယ်မှာရှိတဲ့ဒီကမ်းနောက်တို့
ยูยูก็เอ็มมาที่บอกแต่เจ้าท้ายลีเนี่ยเราจะเอาจ้าวที่เป็นเลนเนี่ยแล้วทีนี้มันเนี่ยเช่นเราที่กองนี้ดงนี่เนี่ยว่าเนี่ยก็ต้องเว้นนี่ထွေအုပ်ယုံနဲ့ရဲစခန်းကိုတခင်တောင်းညိုချင်းတွင်တူနေရတိုက်ခါအပြင်အခြားမဟာမိတ်တပ်ဖွဲ့တွေကစူပေါင်းပြီးတိုက်ခိုက်ခဲ့တာလို့ဆိုပါတယ်ပြစ်ခတ်ခံရပြီးနောက်နေ့မနက်မှာတော့မုံရွာကန်ကောကားလမ်းပိုင်းကိုပိတ်ထားလိုက်တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ဟာပလဲမျိုးနဲ့ရဲစခန်းနဲ့ထွေအုပ်ယုံမှာတက်ဆွဲထားတာဖြစ်ပြီးဒေသခံကာကွယ်ရေးတပ်ဖွဲ့တွေရဲ့မကြာခဏဝင်ရောက်တိုက်ခိုက်တာခံရပါတယ်အခုနောက်ဆုံးဖြစ်ပေါ်တဲ့တိုက်ပွဲအခြေအနေနဲ့ပတ်သက်လို့တော့စစ်ကောင်စီကသတင်းထုတ်ပြန်ထားတာမရှိသေးပါဘူးခင်ဗျာဒါကတော့သကိုင်းတိုင်းတွေကတိုက်ပွဲအခြေအနေတွေကိုကိုရဲမွန်ပြောပြသွားတာပါဆက်လက်ပြီးတော့ကရင်ပြည်နယ်ဘက်ကအခြေအနေကိုတင်ပြပါဦးမယ် KNU K ထိန်းချုပ်ရာတမဟာ3ခရိုင်ခလဲလူထွီးခရိုင်တွေကလဲတို့မြို့နယ်ထဲမှာစစ်ကောင်စီတပ်တွေကရွာတွေကိုမီးရှို့ဖျက်ဆီးသွားတယ်လို့ဒေသခံတွေကပြောဆိုပါတယ်တိုက်ပွဲတွေနဲ့အိုးအိမ်ပျက်စီးမှုတွေကြောင့်တမဟာ3ထိန်းချုပ်ရာနယ်မြေထဲမှာစစ်ပြေးဒုက္ခတွေ2,000နီးပါးအထိရှိနေပြီဖြစ်ပါတယ် VOA သတင်းတောက်မတ်အေးအေးမှာကဆက်ပြောပြပါမယ်ကရင်မျိုးသားအစည်းအုံခလဲလူထုခရိုင်တမဟာ3ထိန်းချုပ်နယ်မြေလေတူမြို့နယ်ထဲမှာစစ်ကောင်စီတပ်တွေကရွာတွေကိုမီးရှို့ဖျက်ဆီးသွားကြောင်းဒေသခံတို့ကတော့အခုလိုပြောပြပါတယ်မီလာကိုရနေရနနငါနိုင်ခွဲတော့အမကိုကျွန်တော်တို့ KNU အုပ်ချုပ်နယ်မြေတမတော်လေလူမြို့နယ်တဲမှာပေါ့အဲမှာစစ်ကောင်စစ်ကောင်စီကစစ်ကြောင်းထိုးဝင်ရောက်လာပြီးတော့ပိုလုံတို့ဖိုးကြီးရွာမှာနေနှလုံးလေဝိုင်းကြီးရွာမှာရွာလုံးကျွတ်ပေါ့အင်ဂျီ52လုံးခင်းရဖះကြောင်းတစ်ကြောင်းစာတင်ကြောင်းတစ်ကြောင်းမူကြိုကြောင်းတစ်ကြောင်းနဲ့နောက်ရွာဘုံပစ္စည်းထားတဲ့နေရာအဆောက်အုံကတခုပေါ့အဲ့ဒါကိုမီးရှို့ဖျက်ဆီးသွားတာပေါ့အမအခုဆိုရင် KNU တမ3ထိတ်ချုပ်ရနယ်မြေထဲမှာတော့စစ်ဘေးရှောင်တွေများလာပြီးအခုဆိုရင်တိမ့်တဲ့ချီရှိတဲ့လူလူတွေဟာစစ်ဘေးရှောင်နေရပြီးနေရက်ကိုမပြောင်းနိုင်ကြသေးဘူးလို့လည်းပြောပါတယ်။နောက်မေလ၄ရက်နေ့မှာဟိုမုံစုနဲ့ဟိုရန်စိုးအောင်ကြီးရွာကလက်နက်ကြီးပြည့်လို့နေ18လုံးပြရကြတာဘာမှအဆနောက်မကြောက်ဘူးမီးလောက်ကုန်တော့အခုဆိုရင်မှဟိုပိုလုံတို့ကြီးရွာလူလူက1000ကျော်ရန်စိုးအောင်ကြီးရွာ1000ကျော်ဟိုရင်ကရန်ယူသမတ်သုံးပိုင်ရဟိုဗလဲကောတို့တန်စိတ်တို့ဝဲကြီးတို့ကထွက်ပြေးတဲ့လူရရဲ့သိန်းကျော်နေပြီအခုဒီရွာကိုကတ်လို့မရဘူးဒုက္ခတွေကအားလုံးဆိုခု2,000ဖြစ်နေမှာလေပြီးခဲ့တဲ့နှစ်ဇွန်လ25ရက်နေ့ကတည်းကစစ်ကောင်စီတပ်တွေဟာပိုလုံတို့ဖို့ကြီးရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ရောဒေသခံတွေကိုဖမ်းဆီးတာကြောင့်ပါဒေသခံတွေကထွက်ပြေးနေရတာတစ်နှစ်နီးပါးရှိပြီဖြစ်ပါတယ်အဲ့ဒီဒေသဘက်မှာစစ်ကောင်စီတပ်တွေနဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်နဲ့ပူးပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်နေတဲ့အတွက်ဒေသခံတွေဟာနေအိမ်တွေမှာညမအိပ်ရဲတော့ပဲထွက်ပြေးတန်းရှောင်နေရတာလားနဲ့ချီကြားနေပြီဖြစ်ပါရဲ့ရှင်။ဒါကတော့ KNU တပ်မတော်နယ်မြေထဲမှာခြေရွာတွေမီးရှို့ခံရတဲ့အကြောင်းနဲ့စစ်ပြေးဒုက္ခတဲ့အကြောင်းတွေကိုမတ်အေးအေးမှသတင်းပေးပို့သွားတာဖြစ်ပါတယ်။စကိုင်းနဲ့ကရင်ပြည်နယ်ဘက်ကအခြေအနေတွေအပြီးမှာတော့အရှိတောင်အရှာအောက်ကစားပြိုင်ပွဲ C game နဲ့ဆိုင်တဲ့သတင်းကိုတင်ပြပေးပါမယ်။32ကြိမ်မြောက် SEA Game အရှေ့တောင်အာရှအားကစားပြိုင်ပွဲမှာတော့မြန်မာနိုင်ငံကချင်းလုံးပြိုင်ပွဲကနေရွှေ6ခုအပါအဝင်စုစုပေါင်းရွှေတစိမ့်14ခုရရှိထားပါတယ်။ကမ္ဘောဒီးယားနိုင်ငံဖနံပင်မြို့မှာကျင်းပနေတဲ့ SEA Game ပွဲမှာရှင်ပြိုင်နေတဲ့မြန်မာအားကစားအဖွဲ့ရဲ့ရှင်ပြိုင်မှုအခြေအနေနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းစုံစမ်းထားတဲ့ကိုရနိုင်ကဆက်ပြီးပြောပြပေးမှာပါ။ရှင်းအောင်အစားအစားပြိုင်ပွဲတွေကိုကမ္ဘောဒီးယားနိုင်ငံဖနွန်ပင်မြို့မှာဆက်လက်ကျင်းပနေတာမှာမနေ့ကြာသပတေးနေ့ကတော့မြန်မာနိုင်ငံကငွေတစ်စိမ့်နှစ်ခုနဲ့ကျေးတစ်စိမ့်တစ်ခုထပ်ပြီးတော့ရခဲ့ပါတယ်။ခွန်ခမာလို့ခေါ်တဲ့ရိုးရလက်ဝဲပြိုင်ပွဲမှာမြန်မာနိုင်ငံကထွန်းထွန်းမင်းက81ကီလိုတန်းမှာငွေတစ်စိမ့်တစ်ခုရပြီးတော့မြို့သမီးဝူရှူးပြိုင်ပွဲမှာတော့မတ်ဆန်နီဦးကငွေတစ်စိမ့်တစ်ခုနဲ့နောက်အမျိုးသားမီတာ1000အပြည့်ပြိုင်ပွဲမှာတော့ကိုတန်းထိုက်စိုးကကျေးတစ်စိမ့်တစ်ခုရခဲ့တာပါ။မေလ17ရက်နေ့အထိစီးရင်နေရတော့မြန်မာနိုင်ငံကရွှေစိတ်14ခုငွေ73ခုကျေး38ခုရပြီးတော့အဆင့်ရှိနေရာမှာရှိနေပြီးတော့ဗီယက်နမ်နိုင်ငံကရွှေ58ခုနဲ့ပထမအိန်ရှင်ကမ္ဘောဒီးယားကရွှေ56ခုနဲ့ဒုတိယထိုင်းနိုင်ငံကတော့ရွှေ54ခုနဲ့တတိယနေရာမှာအသီးသီးရှိနေကြပါတယ်မြန်မာနိုင်ငံကရတဲ့ရွှေစိတ်တွေထဲမှာတော့ရိုးရအချင်းလုံးပြိုင်ပွဲက6ခုနဲ့အများဆုံးရထားတာဖြစ်ပါတယ်ပြီးခဲ့တဲ့ဗုဒ္ဓနေ့ကကျင်းပတဲ့ချင်းလုံးပြိုင်ပွဲမှာတော့မြန်မာနိုင်ငံကအမျိုးသားရောအမျိုးသမီးမှာပါဘူးဆွဲထားပါတယ်မျိုးသားဘက်မှာတော့မြန်မာနိုင်ငံကဖိလစ်ပိုင်ကို680 660နဲ့ဘူးဆွဲခဲ့ပြီးအမျိုးသမီးဘက်မှာတော့မြန်မာကဖိလစ်ပိုင်ကိုပဲ950 980နဲ့နိုင်ခဲ့တာဖြစ်ပါတယ်ဝူရှူးပြိုင်ပွဲမှာတော့မြန်မာကအမျိုးသမီးအတင်းလိုက်အတိုက်ပြိုင်ပွဲမှာငွေတစ်ခုပါဝင်စုစုပေါင်းငွေတစ်စိမ့်နှစ်ခုနဲ့ကျေးတစ်စိမ့်တစ်ခုရထားတယ်လို့ဖနာမင်မျိုးမှာစီးကိန်းပြိုင်ပွဲဝင်နေတဲ့မြန်မာဝူရှူးကစားသမားမအေးသစ္စာမြင့်က VOA ကိုပြောပါတယ်ပါညီမကနန်းချွန်ပေါ့နော်နန်းချွန်လို့ခေါ်တဲ့အဲတောင်ပိုင်းပြုတ်ပြီးတောင်ပိုင်းလက်ပိုင်းပေါ့နော်အဲဒီကစားနေမှာ
တတိယရပါဘောနော်ပြီးတော့နှစ်ယောက်အတွေ့အတိုင်းနှစ်ယောက်အတွေ့အတိုင်းဆိုတော့သူကတော့အတိုက်ပုံလာဘောနော်အဲ့မှာနှစ်ယောက်တွေ့ရှိမယ်သုံးယောက်ပဲရှိမယ်အဲ့လိုမျိုးသူတို့နိုင်ငံနဲ့သူတို့တွေ့လူကြီးနေပေါ့နော်အဲ့မှာညီမတို့ကနှစ်ယောက်အတွေ့အတိုင်းဖွင့်ပြိုင်တယ်ဆိုတော့လည်းစမတ်တူတွေ့တဲ့သိကြရပါဘောဟုတ်ကဲ့ဒီပြိုင်ပွဲမှာတော့ညီမတို့ကအဓိကမှန်တာကတော့ညီမတို့ကအဲ့အတွေ့အတိုင်းပေါ့နော်အတွေ့အတိုင်းကဘာလို့ဆိုတော့ကိုယ်တိုင်လည်းသိရပေါ့နော်ဘယ်လိုပြောမလဲစားပြိုင်ပတ်တွေနဲ့လည်းအရင်တည်းကလည်းပြိုင်မှုပြီးသားပေါ့နော်ဒါပေမဲ့တခုကျူးကြွားတာကတော့ဒီအင်ရှင်ကကျတော့အရင်တည်းကကမ္ဘောဒီးယားကတခါမှဝူရှူးမှာမပြိုင်ဘူးမပြိုင်ဘူးနဲ့အခုမှပြိုင်ပြီးရောပေါ့နော်သူတို့အင်ရှင်လည်းဖြစ်တဲ့အားသာကျင်းနဲ့ဖြစ်သွားတာကြောင့်ကိုကဘယ်လိုမှလုံးလို့မရဘူးဖြစ်သွားတာပေါ့နော်အဲဒါကြောင့်အဲ့အတွေ့အတိုင်းမှာရွှေမှန်းလာတယ်ပြီးမယ်လေဝင်စိမ့်နဲ့အင်ရှင်ကဒီတိုင်းရှူလိုက်ရတဲ့ဖြစ်တဲ့သဘောမျိုးလေးနဲ့ကျေတာလာတာပေါ့နော်လောကပြိုင်ပွဲတွေဘက်မှာတော့မြန်မာနိုင်ငံကအမျိုးသား6ဦးနဲ့အမျိုးသမီး3ဦးကစားသမားစုစုပေါင်း9ဦးကဝိတ်တန်း6ခုမှာဝင်ရောက်ရှင်ပြိုင်ခဲ့ပါတယ်ဒီထဲကကစားသမား6ဦးကဆီမီဖိုင်နယ်တက်ပြီးတော့တတိယကျေးဇိတ်6ခုရခဲ့တယ်လို့ကမ္ဘောဒီးယားနိုင်ငံဖနွန်ပင်မြို့မှာရောက်နေတဲ့မြန်မာနိုင်ငံလက်ဝဲအဖွဲ့ချုပ်ဥက္ကဋ္ဌဦးကျော်ကျော်စိုးက VOE ကိုပြောပါတယ်အခုလောလောဆယ်စုရတဲ့အနေထားကတော့ကျေးဇိတ်ပဲရတယ်ကျေးဇိတ်6ခုရတာပေါ့နော်9ရောက်ပြိုင်တာဟိုတတိယနေရာ6ယောက်ရတာပေါ့ယောက်ျားလေးဘက်က4ယောက်အမျိုးသမီးဘက်က2ယောက်စီးကိန်းပြိုင်ပွဲကို1959ခုနှစ်ကနေစပြီးတော့နှစ်နှစ်တစ်ကြိမ်ကျင်းပလာတာမှာအခုဆိုရင်နှစ်ပေါင်း60ကျော်လာခဲ့ပြီဖြစ်ပေမဲ့ကမ္ဘောဒီးယားနိုင်ငံအတွက်တော့ဒါကအင်ရှင်အဖြစ်ပထမဆုံးအကြိမ်ကျင်းပခွင့်ရတာပါ1963ခုနှစ်တုန်းကတော့တတိယအကြိမ်မြောက်အရှေ့တောင်အာရှကျွန်းဆွယ်ပြိုင်ပွဲကိုကမ္ဘောဒီးယားနိုင်ငံမှာကျင်းပဖို့လုပ်ခဲ့ပေမဲ့ပြည်တွင်းစစ်နဲ့နိုင်ငံရေးမတည်ငြိမ်မှုတွေကြောင့်မကျင်းပနိုင်ခဲ့ပဲအခုမှပထမဆုံးအကြိမ်ကျင်းပခွင့်ရတာပါအရှင်ပြည်ပြမဆုံးကျင်းပခွင့်ရတဲ့စီးကိန်းပြိုင်ပွဲနဲ့ပတ်သက်ပြီးကမ္ဘောဒီးယားနိုင်ငံဘက်ကပြင်ဆင်ထားတဲ့အခြေအနေတွေကိုတော့ဦးကျော်ကျော်စိုးကအခုလိုပြောပါရစေ။ဟိုကျွန်တော်လည်းစသွားတဲ့အချိန်မှာဒုအပ်ချက်တွေအများကြီးရှိလိမ့်မယ်။အဲ့တော့ဟိုအများကြီးမျှော်မှန်းမထားဘူးအမှန်တိုင်းပြောရင်။သို့တော့သူတို့အရှင်အနေနဲ့သူတို့လုပ်ကြိုင်ထားတာတွေနော်စီစဉ်ထားတာတွေကကျွန်တော်ထင်တာတွေအများကြီးကိုတာပါပဲ။ကျွန်တော်တို့ volunteer ပေးထားတဲ့ကလေးတွေကနောက်တစ်ခါကျွန်တော်တို့သွားရေးလာရေးစီစဉ်ပေးတဲ့ကားတွေအားစကျွန်တော်ဖိလစ်ပိုင်တို့ဘာလို့မှပြဿနာလေးတွေနည်းနည်းရှိခဲ့တာတွေတော်တော်များတယ်။ဒါပေမဲ့ဒီကမ္ဘောဒီးယားမှာအဲ့ပြဿနာမရှိသလောက်နဲ့တယ်လို့ပဲပြောရမှာပေါ့။အဲ့တော့အင်းရှင်ကမ္ဘောဒီးယားနိုင်ငံတော့ကျွန်တော်တော်တော်ချီးကျူးပါတယ်ဒီစီကိန်းသူတို့လုပ်သွားတာလေ။ဘောလုံးပွဲတွေဘက်မှာတော့မြန်မာနိုင်ငံကအမျိုးသားမှာရောက်အမျိုးသမီးမှာပါစီးဖိုင်နယ်ကိုတက်သွားပြီဖြစ်ပါတယ်။အမျိုးသားဘက်မှာမြန်မာ U21 ကနောက်ဆုံးပွဲစဉ်မှာဖိလစ်ပိုင်ကိုတကူးကိုမရှိနဲ့နိုင်ပြီးတော့အင်ဒိုနီးရှားကအင်းရှင်ကမ္ဘောဒီးယားကို2-2နဲ့နိုင်တာကြောင့်အင်ဒိုနီးရှားကအုပ်စုပထမမြန်မာကအုပ်စုဒုတိယရပြီးတော့အင်ရှင်ကမ္ဘောဒီးယားအသင်းကတော့အုပ်စုကနေပြုတ်ပြီးတော့ပြိုင်ပွဲကနေထွက်လိုက်ရပါတယ်။တစ်ဖက်ကအုပ်စု B မှာတော့ထိုင်းကအုပ်စုပထမဗီယက်နမ်ကအုပ်စုဒုတိယရတာကြောင့်ဇီးဖိုင်နယ်မှာမြန်မာနဲ့ထိုင်းအင်ဒိုနီးရှားနဲ့ဗီယက်နမ်တို့တွေ့ကြမှာပါ။မျိုးနီးဘောလုံးပြိုင်ပွဲဆီမီဖိုင်နယ်ပွဲတွေကိုတော့ဒီနေ့မှကစားမှာဖြစ်ပြီးတော့မြန်မာနဲ့ထိုင်းအင်ရှင်ကမ္ဘောဒီးယားနဲ့ဗီယက်နမ်တို့ကစားကြမှာဖြစ်ပါတယ်ခင်ဗျာ။ဒါကတော့ကမ္ဘောဒီးယားမှာလက်ရှိကျင်းပနေတဲ့အရှေ့တောင်အာရှအားကစားပြိုင်ပွဲစီးကိန်းမှာမြန်မာအသင်းဝင်ရောက်ရှင်ပြိုင်နေတာတွေနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းထားတဲ့ကိုရနိုင်ပြောပြသွားတာပါ VO ရဲ့တောက်ကြနေမနေ့ပတ်အသံလွှင့်စီစဉ်တွေကိုဆက်လက်ထုတ်လွှင့်နေတာပါမကြာမီပဲအပတ်စဉ်ကဏ္ဍတွေကိုဆက်ပြီးတင်ပြပေးပါောင်းမယ်သတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခေတ်မှာကမ္ဘာကြီးရဲ့ဘယ်ရက်ဒေတာမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ရုံနဲ့သတင်းမှန်တွေရယူနိုင်ပါပြီလက်ပြားလေးနဲ့တစ်ချက်တောက်ယုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဆက်လန်းတွေ one click ခလုတ်တစ်ချက်နှိမ့်ယုံနဲ့ကမ္ဘာရဲ့ရက်ရက်ကအသံတွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ် VOA Plus application ကို download ရယူပါမင်္ဂလာပါခင်ဗျာ VOA American အသံရဲ့တောက်ကြနေမနေ့ဖက် Radio ရုပ်သံအစီအစဉ်တွေကိုထုတ်လွှင့်နေတာဖြစ်ပါတယ် Radio အသံလွှင့်အစီအစဉ်တွေကိုတော့ line meter 25 kHz 11113 line meter 40 kHz 9413 line meter 51 kHz 5805တို့ကနေဆက်လက်ထုတ်လွှင့်နေတာဖြစ်ပါတယ်ဆက်လက်ပြီးတော့အပတ်စဉ်ကဏ္ဍတွေဖြစ်တဲ့မြမရေးသုံးသက်ချက်ကိုဝင်းမင်းတင်ပြတဲ့ကျမ်းမာရေးအစီအစဉ်နဲ့တိုင်းရင်သတင်းလောအစီအစဉ်တွေကိုဇက်တိုက်ထုတ်လည်အောင်မှာဖြစ်ပါတယ်အခုပထမအဆုံးအနေနဲ့ကတော့ဦးအောင်ခင်တင်ပြတဲ့မြမရေးသုံးသက်ချက်အစီအစဉ်ကိုတင်ပြပေးပါမယ်မြမနိုင်ငံမှာတိုင်းရင်သားလက်နက်ကင်လှုပ်ရှားမှုတွေရှိနေတာနှစ်ပေါင်းများစွာကြာလာပါပြီဒါပေမဲ့စစ်တပ်ကိုမနိုင်တဲ့အတွက်စစ်အာဏာရှင်စနစ်သက်ဆိုးရှင်းနေပါတယ်စစ်ကောင်စီလက်ထက်သကိုင်းမကွေးလိုဗမာအများစုနေထိုင်ရာဒေသတွေမှာလက်နက်ကင်တော်လှန်ရေးဖြစ်ပွားနေတာကခေပြောင်းသွားနိုင်ကြောင်းဦးအောင်ခင်ကရေးသားပြီးကိုညာဝင်းအောင်နဲ့အတူတင်ပြထားပါတယ်
တစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစကိုင်းမကွေးမန္တလေးစတဲ့ဗမာအများစုနေထိုင်ရာတိုင်းဒေသကြီးတွေမှာစစ်အာဏာရှင်စနစ်ကြီးပြည်သူကာကွယ်ရေးတပ်တွေပေါ်ပေါက်လာတာဟာလက်နက်ကင်လှုပ်ရှားမှုအခြေအနေကိုအများကြီးပြောင်းလဲစေတယ်လို့ခန့်မှန်းကြပါတယ်စစ်တပ်ကစစ်သားစုဆောင်နေကြနေရာဒေသတွေမှာစစ်တပ်ဆန့်ကျင်ရေး PDF ပြည်သူတပ်ဖွဲ့မျိုးစုံပေါ်ထွက်လာတာပါ PDF တို့ရဲ့မဟာမိတ်ကတော့ CNA ချင်းတပ်ဖွဲ့ KIA ကချင်းတပ်ဖွဲ့ KNLA ကရင်တပ်ဖွဲ့ KA ကရင်နီတပ်ဖွဲ့နဲ့ MNDAA ကိုကန်တပ်ဖွဲ့တို့ဖြစ်ပါတယ်စစ်ကောင်စီဟာမြို့နယ်20ရာခိုင်နှုန်းကိုသာရှုပ်ကိုင်နိုင်တယ်လို့SAC အထူးကိုယ်စားလှယ်အဖွဲ့ရဲ့အစီရင်ခံစာမှာဖော်ပြပါတယ်စစ်ကောင်စီလေကဘုံကျဲတိုက်ခိုက်မှုများလေလေစစ်ကောင်စီကြီးတပ်အကြအဆုံးများလေလေလို့ယူဆရပါတယ်စကိုင်းတိုင်းမှာမြို့နယ်14နဲ့ဘုံကျဲတိုက်ခိုက်ခံရတာကိုကြည့်ရင်စစ်တပ်ဆန့်ကျင်ရေးကျေပြန့်နေတာသိလာထင်ရှားပါတယ်လွန်ခဲ့တဲ့ဇန်နဝါရီလကမလအထိ3လအတွင်းလေကတိုက်ခိုက်မှုစီးရင်ကိုရန်လင်းဒွတ်လူတေနာအဖွဲ့ကအေပီလ17ရက်နေ့ကထုတ်ပြန်ပါတယ်မြို့နယ်34ခုရှိတဲ့အနေနဲ့14ခုကိုလေရက်ကတိုက်ခိုက်တာဖြစ်ပါတယ်စကိုင်းတိုင်းမှာကျေးလက်လူဦးရေ5သန်းကျော်ရှိပြီးမြို့နယ်လူဦးရေ1သန်းကျော်ရှိတယ်လို့2012ကခန့်မှန်းထားပါတယ်ကျေးရွာပေါင်း6000နီးပါးရှိတာမို့ရေရှည်ခုခံစစ်ဆင်နွှဲနိုင်မဲ့အခြေအနေရှိပါတယ်မကွေးတိုင်းမှာတော့လေရက်ကတိုက်ခိုက်တဲ့မြို့နယ်4မြို့နယ်ရှိပါတယ်ကြည်ရက်ကရွာကိုဝင်ပြီးလူရဲ့မိရှူတာတွေများလာတာကြောင့်တပီလုံးမှာစေဘေးဒုက္ခသည်8သိန်းကျော်ရှိပြီးစကိုင်းတိုင်းမှာတင်စေဘေးတင့်သူ2သိန်းခွဲလောက်ရှိမယ်လို့ ISP မြန်မာကပြီးခဲ့တဲ့လကခန့်မှန်းပါတယ်တနိုင်ငံလုံးမှာ PDF ကာကွယ်ရေးတိုက်ရင်ပေါင်း260ရှိကြောင်း NUG အစိုးရကကြေညာထားပါတယ်စကိုင်းမှာတော့ PDF တပ်ဖွဲ့မျိုးစုံရှိနေပြီးတိုက်ချင်ခိုက်ချင်စိတ်ပြင်းထန်နေတာကိုတွေ့ရပါတယ်ဒါပေမဲ့ငွေကြေးအခက်အခဲကြောင့်လက်နဲ့ကောင်ရရှိဖို့ခက်ခဲနေပါတယ်တပ်ဖွဲ့တိုင်းမှာလုံတနတ်တွေရှိနေပေမဲ့လက်နဲ့အစ်စ်ရှိတဲ့အဖွဲ့ကနည်းတယ်လို့သိရပါတယ်စကိုင်းနယ်မှာဂွေတိုင်းမှာတိုက်ပွဲဝင်ရုံနဲ့မကပဲရန်ကုန်နဲ့မန္တလေးမှာဒလန်ရှင်းင်းနဲ့အာနာရှင်တော်လှန်ရေးပြည်သူတပ်မတော် DRPA ဆိုတဲ့ကွန်မန်ဒိုတပ်မျိုးလည်းရှိပါတယ်နှစ်နှစ်သက်တမ်းအတွင်းမှာစစ်ကောင်စီတပ်နဲ့တိုက်ပွဲ100ကျော်ဖြစ်ပွားလို့စစ်ကောင်စီတပ်သား360သေဆုံးပြီးDRP ဘက်က16ဦးသာကြာဆုံးတယ်လို့အေပီလ28ရက်နေ့ထုတ်သတင်းမှာဖော်ပြပါတယ်။မြေပြင်တိုက်ပွဲရေချောင်းတိုက်ပွဲမြို့ပြပျောက်ကြားဖောက်ခွဲရေးနဲ့ဒလန်ရှင်းလင်းရေးကိုဒေသကအဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်တယ်လို့ဆိုပါတယ်။လုံနိုင်စွာရှိပေမဲ့ရန်ပုံငွေအခက်အခဲကြောင့်ဆက်လက်ရပ်တည်ဖို့ခက်ခဲတယ်လို့လည်းဆိုပါတယ်။ DRPF တိုင်ရင်တစ်ခု NUG အစိုးရအောက်မှာဖွဲ့ထားပါလေ။ကျေးရွာတွေကိုစစ်ကောင်စီလေတပ်ကဘုံကျဲကြီးတပ်ကမီးရှို့စသဖြင့်အကြမ်းဖက်နေပေမဲ့ຫນွေဥဒေါ်လာရေးဟာအရှိန်ပြတ်မသွားပါဘူးဒီနှစ်ဆန်းပိုင်းကစပြီး PDF နဲ့ပူးပေါင်းတပ်ဖွဲ့တွေဟာဗျူဟာမြောက်လှုပ်ရှားမှုတွေလုပ်နိုင်ခဲ့တယ်လို့ NUG ကာကွယ်ရေးဌာနကဆိုပါတယ်စစ်ကောင်စီတပ်စခန်းသိမ်းတိုက်ပွဲပေါင်း44ပွဲလေတပ်စခန်းကို6ကျင်းလက်နက်စက်ရုံတိုက်ခိုက်မှု9ခုဌာနချုပ်စခန်းတိုက်ခိုက်မှု12ခုပြုလုပ်နိုင်ခဲ့တယ်လို့ဆိုပါတယ်စခန်းသိမ်းတိုက်ပွဲတွေဖြစ်တာနဲ့လေတပ်ကလာရောက်တိုက်ခိုက်တာတွေများလာပါတယ်။လွန်ခဲ့တဲ့နှစ်ကုန်ပိုင်းအထိစစ်ဘေးဒုက္ခသည်တသန်းခွဲလောက်ရှိလာပြီးကလေးငယ် 13,000 ကျော်အပါအဝင်အရသာ 24,000 သေဆုံးကြောင်းသိရပါတယ်။စကိုင်းတိုင်းမှာမိရှုခံရတဲ့အိမ်ပေါင်း 3,000 လောက်ရှိလာလို့စစ်ဘေးဒုက္ခသည်အများဆုံးဖြစ်နေပါတယ်။စစ်ရှောင်းစခန်းတွေဟာအလူရှင်ကိုမိခိုနေကြရပါတယ်။ဒါပေမဲ့2021ကစပြီးဖြစ်ပေါ်တဲ့စစ်ပွဲတွေမှာစစ်ကောင်စီတပ်သား3000ကျော်တည်ဆုံးတယ်လို့ခန့်မှန်းထားပါတယ်ဖက်ဒရယ်ဒီမိုကရေစီအတွက်လက်နက်ကင်တိုက်ပွဲဝင်နေတဲ့နိုင်ငံတွေမှာပိတ်ဆက်ခဲ့ရတာတွေများကြောင်းအမေရိကန်ကတက်စီပြနေပါတယ်အင်္ဂလိပ်ဘရင်စနစ်ကိုတော်လာတဲ့18ရာစုအမေရိကန်လွတ်လပ်ရေးစစ်ပွဲဟာ10နှစ်ကြာပြီးအမေရိကန်တပ်သား6800ကြာဆုံးပါတယ်ဒဏ်ရာရသူနဲ့ရောဂါရပြီးပေဆုံးသူက1900လောက်ရှိတယ်လို့ခန့်မှန်းပါတယ်အင်္ဂလိပ်ဘရင်တပ်သား24,000ကြာဆုံးပါတယ်။အမေရိကန်တွေလက်နက်ကင်တိုက်ပွဲဝင်ပြီးရယူလိုက်တဲ့လွတ်လပ်ရေးဟာအားကျစရာဖြစ်လာပြီးအမေရိကန်ဖက်ဒရယ်နိုင်ငံဟာဂုဏ်ယူစရာဖြစ်လာပါတယ်။ဒါပေမဲ့19ရာစုမှာအမေရိကန်မြောက်ပိုင်းပြည်နယ်နဲ့တောင်ပိုင်းပြည်နယ်တွေ
နိုင်ငံရေးခံယူချက်ကွဲပြားခြားနားတဲ့အတွက်ပြည်တွင်းစစ်ဖြစ်ပါတယ်1861က1865အထိ9နှစ်ကြာပြည်တွင်းစစ်မှာစစ်သည်ပေါင်း632,000ကြာဆုံးပါတယ်မြောက်ပိုင်းအုပ်စုက36,000ကြာဆုံးပြီးတောင်ပိုင်းက36,000ကြာဆုံးပါတယ်အရတား9,000နဲ့ကျွန်း10,000သေဆုံးကြပါတယ်အဲ့ဒီအချိန်ကအမေရိကန်ပြည်ရဲ့လူဦးရေဟာ31လမ်းသာရှိသေးတာမို့လူဦးရေ200ခန့်နှုန်းပြည်တွင်းစစ်မှာကျဆုံးသွားတာဖြစ်ပါတယ်။ Federal Democracy နိုင်ငံတည်ထောင်ရမှာပေးဆပ်ရတဲ့တန်ဖိုးဟာအလွန်ကြီးမားတာကိုအမေရိကန်သမိုင်းကသက်သေပြနေပါလေခင်ဗျာ우왕겐바신틴뱌래မြမအရေးသုံးသချက်အစီအစဉ်ကိုကြည့်ရှုနားတော်တာဆင်ခဲ့ရတာပါစကိုင်းမကွေးလို့ဗမာအများစုနေထိုင်ရာဒေသတွေမှာလက်နက်ကင်ဒေါ်လာရေးဖြစ်တာဟာခေပြောင်းသွားနိုင်တယ်ဆိုတဲ့ခေါင်းစဉ်နဲ့우왕ခင်ကဆွေးနွေးတင်ပြထားတာဖြစ်ပါတယ် VOA ရဲ့တောက်ကြနေမနေ့ပတ်အတန်လွင့်အစီအစဉ်တွေကိုဆက်လက်ထုတ်လွှင့်နေတာပါတမအေးကန္တာတိုင်းရင်သတင်းလောအစီအစဉ်တွေကိုလည်းဆက်လက်ထုတ်လွှင့်ပေးဦးမှာဖြစ်ပါတယ်အခုပထမအဦးဆုံးအနေနဲ့ကတော့တမအေးအစီအစဉ်ကိုဆက်လက်ထုတ်လွှင့်မအောင်ပဲဒီတစ်ပတ်ကျန်းမာရေးကဏ္ဍမှာကိုဗစ်မျိုးကွဲသစ်မြန်မာနိုင်ငံမှာတွေ့တဲ့အကြောင်းဆွေးနွေးထားပါတယ်။အိန္ဒိယမှာစတင်တွေ့ရှိခဲ့တဲ့ကိုဗစ်မျိုးကွဲစိတ် XBB.1.16 ကိုမြန်မာနိုင်ငံမှာလည်းတွေ့ရှိခဲ့သလိုကိုဗစ်ကူးစက်မှုတွေလည်းမကြသေးမီကမှပြန်လည်မြင့်တက်လာခဲ့တဲ့အတွက်သတိပြုသင့်တယ်လို့ကျန်းမာရေးပညာရှင်တွေကပြောဆိုထားပါတယ်။Omicron မျိုးကွဲကဆက်ဖြစ်လာတဲ့ဒီမျိုးကွဲစိတ်အသစ်ရဲ့ကူးစက်မှုနဲ့ပြင်းထန်မှုကဘယ်လိုရှိနိုင်ပါသလဲ။ဘာတွေလှုပ်ဆောင်သင့်ပါသလဲ။ဒီအကြောင်း New York White of Height ဆေးရုံကညွှန်ကြားရေးမှုနဲ့ကူးစက်ရောဂါအထူးကဒေါက်တာဇီယာသက်ကိုကိုဝင်းမင်းကဆက်သွယ်မေးမြန်းတင်ပြထားပါတယ်။โอเคดร.ဇီယတ်ခင်ဗျာကျွန်တော်တို့မြန်မာနိုင်ငံမှာမကြာသေးခင်ကပဲပေါ့เนาะကိုဗစ်ပြန်ဖြစ်တဲ့ရေအတွက်တွေတဖြည်းဖြည်းများလာပြီးတော့အခုနောက်ဆုံးမှာဒီအိန္ဒိယကနေစတွေ့ပြီးတော့နောက်ပိုင်းအိမ်နီးချင်းနိုင်ငံတွေကိုလည်းကူးစက်ခဲ့တဲ့ဒီကိုဗစ်မျိုးကွဲသစ်ပေါ့เนาะ Omicron ရဲ့ XBB.1.16 တွေ့ရှိထားတဲ့အနေအထားမှာမြန်မာနိုင်ငံမှာဆရာကြီးဒီမျိုးကွဲသစ်အတွက်ဘာကိုအဓိကသိထားလဲ။ Yeah ပေါ့เนาะ WHO ကလွန်ခဲ့တဲ့တလာခွဲလောက်တုန်းကတော့သူ့ကိုသိပ်ပြီးတော့အရေးမပေးဘူးပေါ့เนาะ။ပြီးတဲ့အခါကျတော့ဒီလထဲမှာမေလထဲမှာဆိုရင်တော့သူက variant of interest သူဒီထားမဲ့မျိုးကွဲဆိုတဲ့အဆင့်ကို upgrade လုပ်လိုက်တယ်။ဘာလို့လဲဆိုတော့နိုင်ငံတော်တော်များများကစပြီးတော့ခူးလာတယ်။အော်ပထမနေ့မှာသူကတကဘာလုံး global pandemic ကိုရက်လိုက်ပို့မရှိတော့ဘူးဆိုပြီးကြောင်းညာလိုက်တယ်။နောက်တတိယမှာ variant of interest ဆိုပြီးတော့အဲ့ဒီကောင်ထပ်ပြီးတော့ပြန်ပြီးတော့ကျင်ညာရဲဆိုတော့လေဘာခွာချားွားလဲဆိုတော့ဒီ Wuhan strain ကတော့ original strain ကနေဒုတိယတဆင့်ဖြစ်တဲ့ delta ဖြစ်လာတယ်။နောက်ဆုံးတစ်ခု2020 October ပေါ့ဝင်ကျမှာ South Africa မှာစပြီးတော့တွေ့ခဲ့တဲ့ Omicron variants ကအခုကတော့ Omicron ကအလုံးထဲမှာကြီးစိုးနေတာပေါ့နော်။ဆိုတော့ Omicron မျိုးကွဲလေးတွေပါပဲအခုလုံးဆက်လိုက်ဆိုပြီးနှီးမျိုးစုံတွေဖြစ်လာတယ်။ဟုတ်ကဲ့ဆရာကြီးအဲ့ဒီတော့အခုလိုဒီနိုင်ငံအများမှာပူပြန်လာတာအပြင်တခြားရောဒီမျိုးကွဲစိတ်စစ်ကိုသတိထားဖို့ပေါ့နော်အဆင့်မြင့်တင်လိုက်ရတဲ့အကြောင်းရင်းရှိသလားဆရာ။နံပါတ်1ကပြန်နှံ့နှုံပေါ့နော် transmittability ပါပဲ။ဒီ transmittability ကတော့တော်တော် you ဆိုပါတယ်။ဒီကူးစက်တဲ့နှုန်းကဒီ Omicron ရဲ့နှုန်းနဲ့ဆင်လာတိုင်းပဲဖြစ်လာတယ်။ဒါပေမဲ့လည်းဆို vaccine တို့ invasion တို့ကိုလည်း vaccine effective လို့ဖြစ်တာပေါ့နော်။ဒါတော့အခုချိန်ထိတော့ကျွန်တော်ဒီနိုင်ငံတွေမှာတော့မတွေ့ရသေးဘူးပေါ့လေ။နောက်တစ်ခု Omicron ရဲ့ဒီ Delta နဲ့နိုင်ရှင်ကြီးလိုက်လို့ရှင်ရင်ကာကွယ်ဆေးထိုးတာပြပါလို့ရှိရင်အချိန်တခုအတွင်းမှာကာကွယ်ဆေးကတပြည်းပြည်းနဲ့ညော့ကြလာတယ်ပေါ့လေဒီ vaccine ရဲ့ effectiveness ထိရောက်မှုနောက်တစ်ခါလေကျကျွန်တော်တို့ကဘာကိုသုံးလို့လဲဆိုတော့ vaccine မှာရှိနေတဲ့ neutralizing antibody ပေါ့လေပို့သွားပြီးတော့အလုံးမလုံးအောင်လုပ်ပေးနိုင်တဲ့ antibody ထုံထုံဘယ်လောက်ဒီကောင်းလဲဆိုတဲ့ဟာမှုတည်ပြီးတော့ပြောတာပေါ့ဆိုတော့ဒီကျွန်တော် covid vaccine ကိုထိုးလိုက်တဲ့အခါမှာအခုဘာကိုတွေ့ရတယ်လဲဆိုတော့ဒီ omicron ကမကောင်းတဲ့တစ်ချက်ပေါ့နော် neutralizing antibody ရဲ့ effect ဒီ6လဆိုရင်30ရာခိုင်နှုန်းလောက်ပဲကျန်နေ9လဆိုရင်20ရာခိုင်နှုန်းလောက်ပဲကျန်နေဆိုတော့ပိုင်းကတိတိကျကျတွေ့လာတယ် delta ဘယ်လောက်ရှိလဲဆိုတော့ maybe 50ရာခိုင်နှုန်းလောက်ရှိတယ်60ရာခိုင်နှုန်းလောက်ရှိကြမှာဆိုတော့20နဲ့30ကြားလေးကိုသူကကြောက်သွားဆိုတော့ဒီ omicron အကုန်လုံးရဲ့ရေပူရစံနှုန်းပုံမှန်အထားတစ်ခုပေါ့ဟုတ်ကဲ့ကာကွယ်ဆေးကိုအဓိကအားပုံနေသွားအောင်လုပ်နိုင်တဲ့အားပျော့သွားတာပေါ့ဟုတ်တယ်ဆိုတော့အားပုံနေသွားတဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့
တောင်မန်လူငယ်တွေအသက်65နှစ်အောက်မှာအထောက်ရှိတဲ့လူတွေတော့ကဖြစ်ချင်မှဖြစ်မယ်ဒါပေမဲ့လည်းအဲ့လူတွေကကင်ဆာရောဂါဖြစ်နေတာလို့အဝါလွန်တာလို့သွေးနဲ့ပတ်သက်တဲ့ကင်ဆာပေါ့နော်လူကီးမီးယားတွေဖြစ်နေတဲ့လူတွေဆိုလို့ရှိရင်တော့ငကူအမအန်တီဘော်ဒီလိုမျိုးစေထိုးလဲမတိုးမှမတိုးတာဆိုတော့သူတို့အတွက်ကပို့ပြီးတော့ဒုက္ခရောက်နိုင်တယ်တပိုင်းပေါ့အသက်ကျူးတဲ့လူတွေကြလို့ရှိရင်တော့လေကာကွယ်စေထိုးလို့အန်တီဘော်ဒီကိုခန်းအားပဋိပစ္စည်းပေါ့နော်ဟုတ်တယ်ဟုတ်ကဲ့အဲ့ဒါလည်းထုတ်လုပ်မှုလုံးတာလည်းငကူတွေကကြာနေတဲ့အပိုင်းအားလည်းပါတယ်ထုံနည်းတူဆိုတာဒီပိုးရဲ့ Omicron ရဲ့စံနှုန်းထားရလဲ6လကြာလို့ရှိရင်စေထိုးထားတာတော့မှ30ရာခိုင်နှုန်းတော့ပဲရှိနိုင်တော့တယ်ဆိုလို့ရှိရင်ပို့ပို့ပြီးတော့ effect တွေကဆိုးလာနိုင်တယ်ပေါ့လေဒါကြောင့်မလို့သူကဒီ transmissibility ကတော့ပို့ပို့ပြီးတော့များလာတယ်ဒါကြောင့်မလို့လေသူ WHO ကတင်ပေးလိုက်တာပေါ့နော်အဆင့်တစ်ခုတက်ပေးလိုက်တယ် various of virus of interest ဖြစ်ရမယ်အကောင်အမျိုးအစားလေးတစ်ခုဖြစ်သွားပြီပေါ့လေဒါပေမဲ့လည်းဒီလိုမျိုးနိုင်ငံတော်တော်များများမှာဘူးစင်ငေးချင်တဲ့ဆေးတွေကိုအခောက်ပုံးပုံများစွာထိုးထားတဲ့လူတွေရှိကြတယ်ကျွန်တော်ဒီနိုင်ငံမှာဆိုတော့အနည်းဆုံး9កောက်လောက်ရှိသွားကြပြီပေါ့နော်ဒါတော့ the primary series ဆိုရဲဒီနိုင်ငံကသုံးတာတော့ဒီ Moderna နဲ့ Pfizer ဖြစ်တဲ့လို့ကြောင့် primary series နှလုံးပြီးွားတဲ့အခါမှာ boosting agent တစ်လုံးပြီးွားလို့ရှိရင်အသက်65နှစ်ဒါမှမဟုတ်လို့ရှိရင်ဆေးရုံတို့ပေါ့မှာလွတ်လွတ်တဲ့လူတွေနောက်တစ်ခုကဒီယောဂါတွေရှိနေတဲ့လူတွေဆိုတစ်လုံးထပ်ထိုးတယ်ပြီးလဲပြီးရောပြီးခဲ့တဲ့နှစ်မှာ Omicron B series တွေပေါ်လာတဲ့အခါမှာ bivalent ဆိုတဲ့ vaccine ကိုကျွန်တော်တို့ထိုးပေးတယ်ပေါ့နော်ဒီနိုင်ငံမှာတော့နှစ်မျိုးဆက်ပေါ့ဆရာနော်နှစ်မျိုးဆက်ဟုတ်တယ် number 1တမျိုးကတော့ကျွန်တော်တို့ရဲ့ pandemic Wuhan virus ပါပါတယ်ဒုတိယတမျိုးကတော့ BA4 BA5 ကိုပါပါတယ် Omicron ရဲ့မျိုးကွဲတွေပေါ့နော်ဟုတ်ဆိုတော့ဒီ bivalent ကဘလောက်ကြီးထိဒါကတော့ဒီနိုင်ငံတို့ပြောတာပေါ့နော် still very effective အရန်ကိုအသုံးဝင်ပါတယ် BA4 BA5 ဆိုတာခုနကျွန်တော်ပြောဆိုတော့ Omicron ရဲ့မျိုးခွဲပါပဲ XBB နဲ့ပါကွာလဲဆိုတော့ဒီ spike လေးပဲကွာကြတာဒါကြောင့်မလို့ဒီ Omicron မျိုးခွဲတစ်တည်ဖြစ်တဲ့ XBB ပဲဖြစ်ဖြစ် the new generation of Omicron ရဲ့ still effective antibody neutralizing antibody ကို still ထုတ်နိုင်သေးတယ်နောက်တစ်ခုကလည်း natural immunity ဖြစ်တဲ့ရောဂါဖြစ်ပြီးတော့ကိုယ်ကိုယ်တိုင်ရတာပေါ့ဆရာနော်ဟုတ်ပါတယ်ဟုတ်ကဲ့ကိုယ်ကိုယ်တိုင်ကနေရသွားတဲ့ immunity ကတဆင့်ပေါ့နှစ်ခုပေါင်းသွားလို့ရှိရင်တော့တော်တော်လေးကို effective ဒီရောဂါရဲ့စိုးကျိုးတွေကိုကာကွယ်နိုင်တာပေါ့ဟုတ်ကဲ့ဆရာဘယ်လိုမျိုးစိုးကျိုးတွေကိုကာကွယ်နိုင်တာကိုနည်းနည်းထပ်ရှင်းပြပေးပါလားနံပါတ်1ဆေးရုံတက်ရတဲ့ဟာနံပါတ်1အောက်ဆီဂျင်သုံးရတဲ့အပိုင်းနံပါတ်3အသက်ရှူတဲ့ဆက်ပုံရောက်သွားတဲ့အပိုင်းပေါ့နော်ဒီအပိုင်းတွေပေါ်မှာမူတည်ပြီးတော့ပြောခြင်းဖြစ်ပါတယ်ဆိုတော့ခြုံငုံပြီးပြောရလို့ရှိရင်တော့ဒါကတော့ WHO ကလည်း transmissibility very high ဖြစ်တဲ့အတွက်ကြောင့် variant of interest တတိထားမယ်အမျိုးပေါ်လေးတခုဖြစ်နေပါတယ်အင်းညင်းနိုင်ငံမှာစပြီးဖြစ်လာတယ်။အင်းညင်းနိုင်ငံမှာလည်းတော်တော်လေးကိုပေါ်အားနေပါတယ်။အသက်ကြီးတဲ့လူတွေလည်းဒုက္ခရောက်ပါတယ်။အိန္ဒိယကိုဆိုလိုတာပါဆရာနော်။ဟုတ်ပါတယ်။ယူရီးယားမှာလည်းဖြစ်တယ်။ဆိုတော့ဒီနှစ်နိုင်ငံမှာဖြစ်နေတယ်ဆိုလို့ရှိရင်ဗမာနိုင်ငံမှာအခုအချိန်မှာတွေ့ထားတဲ့အတွက်ကြောင့်ပေါ်နိုင်လားဆိုပေါ်နိုင်ပါတယ်။ဘလောက်ကြီးထိပေါ်နိုင်လဲဆိုတာသုံးနည်းချက်မှုတည်းနံပါတ်1အဲ့ဒီရက်ွက်ပေါ့နော်ဒီရက်ွက်မှာဘလောက်ကြီးထိရောဂါဖြစ်သွားပြီးပြီလဲအရင်တုန်းကပေါ့နော် natural immunity ကိုခေါ်တာပေါ့နော်နံပါတ်2ကအဲ့ဒီရက်ွက်မျိုးပေါ့နော်ဘလောက်ကြီးထိ vaccine ကိုထိုးထားပြီးပြီလဲတစ်ခုနဲ့တစ်ခုရဲ့ primary series ပုံစံနဲ့ရောနည်းနည်းလေးတော့ကွာကြတာပေါ့နော်ဘလို့ပဲပြောပြောပါပထမဆုံးလိုအပ်သော series ကိုထိုးရပါလိမ့်မယ်ဆိုတော့ဒီနေ့ဒီချိန်မှာမထိုးသေးရတဲ့လူတွေဒီပထမဆုံး series ကိုတော့ဖြစ်မြောက်အောင်ထိုးပေးရပါလိမ့်မယ်ပထမဆုံးလိုအပ်တဲ့အချက်ပေါ့နော်ဒါမှသာကိုယ့်ရဲ့ data ရဲ့ရွာမျိုးနဲ့အတွင်းမှာပြန့်နှံ့မှုကာဝယ်နိုင်တာပေါ့နော်ဘာကြောင့်လဲဆိုတော့ကိုကအသက်ကြီးတဲ့လူမဟုတ်ဘူးအသက်65နှစ်အောက်အသက်20တွေ30တွေချမ်းချမ်းမမလူဆိုလို့ရှိရင်အေးစစ်စစ်နဲ့ပြီးသွားမှာပဲအလွန်ဆုံးဖြစ်နေရ3ရက်လောက်နာစီမချောင်းဆိုမယ် maybe တစ်ရက်လောက်ပဲနာစီချောင်းဆိုလည်းပဲနာမယ်အနံ့ပြောင်းမယ်ပြီးသွားလို့ရှိရင်ကောင်းသွားမှာပဲလေဆိုဆိုဟိုဟာကြီးဖြစ်တဲ့နေသားတွေကတော့နည်းမှာပေါ့နော်ဒါပေမဲ့လည်းအသေးပြောက်ကတော့ stay ရှိအောင်မှာပါပဲဘာလို့လဲဆိုတော့တစ်ကမ္ဘာလုံးနဲ့ဒီနေ့ဒီအသေးပြောက်ကတောင်းဝန်တန်းရှိနေတဲ့အတွက်ကြောင့်ပါဟုတ်ကဲ့ကျေးဇူးများတင်ပါတယ်ဗျာကိုဝင်းမဲဘတ်စင်တင်ပြတဲ့ကျန်းမာရေးအစီအစဉ်ကိုကြည့်ရှုနားတော်တာဆင်ခဲ့ရတာပါကိုဗစ်မျိုးကွဲအသစ်တွေအကြောင်းမြန်မာကိုဗစ်မျိုးကွဲအသစ်မြန်မာနိုင်ငံမှာတွေ့ရှိရတဲ့အကြောင်းနဲ့ကိုဗစ်ကူးစက်မှုတွေပြန်လည်မြင့်တက်လာနေတဲ့အကြောင်းတွေကိုဆွေးနွေးခဲ့တာဖြစ်ပါတယ် VOA ရဲ့တောက်ချာနေမနေ့ဘက်အတန်းအစီအစဉ်တွေကိုဝါရှင်တန် DC မြို့တော်ကနေတိုက်ရိုက်ဆက်လက်ထုတ်လွှင့်နေတာပါအခုဆက်လက်ပြီးတော့တိုင်းရင်းသားဒေသကသတင်းနဲ့အချက်အလက်တွေကိုစူးစီးတင်ပြပေးတဲ့တိုင်းရင်းသတင်းလွှာအစီအစဉ်ကိုတင်ဆက်ပါတော့မယ် FEB ပါ FEVR Fever Wine တော်သားတွေကစူးစီးတင်ဆက်ထားတာဖြစ်ပါတယ်အပတ်စ
စင်တင်ဆက်သွားမယ်။တန်ရင်တည်င်းလွာကကျူဆိုပါတယ်။မြန်မာနိုင်ငံတဝန်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်။မင်္ဂလာပါရှင်ကျွန်မအာမီပါနယ်ဆက်ဒေတာဟာတိုင်းသားသတင်းနောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်းသတင်းလွှာမှာနားဆင်ရမှာတွေကတော့ရေဖြူမြို့နယ်တဲ့ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကဒေတာကန်30နီးပါးကိုဖမ်းဆီးသွားပါတယ်စစ်ပေးဆောင်တွေကိုအကူအညီပေးဖို့လာတဲ့အာဆီယံတန်တမန်ရင်တန်းရှမ်းတောင်ပို့အိုဒေတာမှာပြစ်ခတ်ခံရပါတယ်တဲ့ရော်ရီတဲမှာတော့ချောင်းမြောင်းပြစ်ခတ်ခံရတဲ့မွန်ပြည်ကာကွယ်ရေးတပ် MSDF တပ်ဖွဲ့ဝင်တွေထိခိုက်ဒေဆုံးမှုရှိခဲ့တဲ့အပြင်တပ်ဖွဲ့ဝင်တချို့ပျောက်ဆုံးနေတယ်ဆိုတဲ့အကြောင်းတွေကိုနားဆင်ကြားရမှာပါကျမကနန်းဟောင်မာရှင်တရင်တွေကိုကိုရောဘတ်နဲ့အတူတင်ဆက်ပေးသွားမှာပါ။တနင်္လာနေ့တိုင်းဒေသကြီးရေဖြူမြို့နယ်ခြေကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကဒေသခံ30နီးပါးကိုလူသားတိုင်းအဖြစ်ဖမ်းဆီးသွားတယ်လို့ဒေသခံတွေနဲ့တော်လှန်ရေးအင်အားစုတွေကပြောပါတယ်။တပ်အင်အား50ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာမေလ10ရက်နေ့မနက်ပိုင်းမှာရေဖြူမြို့နယ်ဝက်ချောင်းရွာထဲဝင်လာပြီးအမျိုးသမီးတွေအပါအဝင်လူပေါင်း20နီးပါးကိုလူသားတိုင်းအဖြစ်ဖမ်းဆီးသွားခဲ့တာလို့ရွာသားတယောက်ကပြောပါတယ်။ဒါအပြင်အဲဒီစစ်ကြောင်းဟာခမောက်ချောင်းရွာထဲကဒေသခံ10ယောက်ကိုလည်းထပ်မံဖမ်းဆီးသွားပြီးရွာစာတင်ကျောင်းမှာတတ်ဆွဲထားတယ်လို့ဆိုပါတယ်။လူသားတိုင်းအဖြစ်ဖမ်းဆီးခံရတဲ့ရွာသားတွေထဲကတချို့ကိုလက်ပြန်ကြိုးတုပ်ပြီးကျောင်းထဲမှာဖမ်းထားတယ်လို့ဒေသခံရွာသားတွေကပြောပါတယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ကစစ်ရှောင်းတွေကိုအကူငွေပေးဖို့လာတဲ့အာဆီယံတန်တမန်ရင်တန်းပြစ်ခတ်ခံရတယ်လို့ဒေသခံတွေကပြောပါတယ်။မေလ9ရက်နေ့ကစစ်ရှောင်းတွေကိုအကူငွေပေးဖို့လာတဲ့အင်ဒိုနီးရှားစင်ကာပူနိုင်ငံကတန်တမန်နဲ့အာဆီယံလူသားချင်းစာနာမှုဆိုင်ရာအကူငွေပေးရေးညှိနှိုင်းရေးစင်တာ AHA AHA ကတာဝန်ရှိသူတွေပါဝင်တဲ့ရင်တန်းဟာစီဆိုင်မြို့မရောက်ခင်9မိုင်ခန့်အကွာနန်းအောရွာမှာပြစ်ခတ်ခံရတာဖြစ်ပါတယ်။ဒီလောက်ရက်ကစစ်ရှောင်းတွေကိုငွေပေးနိုင်ဖို့အစီအစဉ်တွေကိုလူဖြက်စီလောက်တာဖြစ်ကြောင်းနဲ့မိပင်ကအချိန်နှီးမှန်ကိုအာဆီယံနိုင်ငံတွေကသိရှိသွားမှာကိုစိုးရိမ်တဲ့အတွက်ဖုံးကွယ်တဲ့လုပ်ရက်အဖြစ်မှတ်ယူကြောင်းကရနီအတိုင်းပင်ခံကောင်စီ KSCC ကမေလ9ရက်နေ့မှာသဘောထားထုတ်ပြန်ပါတယ်တန်တမာရင်တန်းတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးနိုင်ငံတကာကလည်းကန့်ကွက်ရှုတ်ချထားပါတယ်ချင်းပင်နယ်တောင်ပိုင်းမတူပီမြို့စစ်ပြိုဟာဌာနချုပ်စခန်းကိုချင်းကာကွယ်ရေးတပ်ဖွဲ့ CDF မတူပီကအလစ်ငိုက်စီးနင်းတက်ခိုက်ခဲ့ရမှာစစ်ပြိုဟာမူအပါဝင်3ဦးသေဆုံးခဲ့ပါတယ်မတူပီဟာခါလမ်းမပေါ်မှာရှိတဲ့စစ်တပ်ရဲ့စစ်ပြိုဟာဌာနချုပ်စခန်းကိုပြီးခဲ့တဲ့တောက်ကြနေညနေမှာ CDF မတူပီတပ်ရင်းတဲ့လင်းယုံတပ်ရင်းကအထူးစစ်ဆင်ရေးအဖြစ်ဝင်ရောက်စီးနင်းတက်ခိုက်ခဲ့တာဖြစ်ပြီးစစ်ပြိုဟာမူဘုံမူကြီးစိုးမင်းလတ်ဘုံမူတဦးနဲ့တားရင်မောင်းတူစုစုပေါင်း3ဦးကိုရှင်းလင်းနိုင်ခဲ့တယ်လို့ CDF မတူပီကထုတ်ပြန်ခဲ့ပါတယ်စစ်တပ်ကတို့ DSE အပတ်စဉ်40နှစ်ကျောင်းဆင်းမတူပီမြို့စစ်ပြိုဟာမူပုံမူကြီးစိုးမင်းလာဟာချင်းပြည်နယ်တောင်ပိုင်းကိုစစ်စင်ရေးဆောင်ရွက်ရမှာစစ်ရေးအရာအချက်ချာကြတဲ့မတူပီမြို့စစ်ပြိုဟာကိုပြောင်းရွှေ့လာတာမကြသေးဘူးလို့ဆိုပါတယ်မွန်ပြည်နယ်ရေးမြွနယ်မြောက်ပိုင်းဝဲပသေးရွာနယ်အနီးရှိ PDF တပ်ဖွဲ့ဝင်ကြားဖြူစစ်ကြောင်းနှစ်စခန်းကိုစစ်တပ်ကလေကြောင်းကနေနှစ်ရက်ဆက်တိုက်ဘုံကျဲတိုက်ခိုက်ခဲ့ရာရဲမီတယောက်အပါအဝင်တပ်ဖွဲ့ဝင်၃ယောက်ကြာဆုံးခဲ့ပါတယ်မေလ9ရက်နေ့ညနေပိုင်းမှာပထမအကြိမ်ပေါင်900ဘုံနှလုံးကျဲချခဲ့ပြီး၈ရက်နေ့မနေ့ပိုင်းမှာ MI-35 တိုက်လီရင်ရဟတ်ရင်နဲ့ထပ်မံပစ်ခတ်ခဲ့လို့ PDF တပ်ဖွဲ့ဝင်ရဲဘော်၂ယောက်နဲ့ရဲမီမခင်တန်နာဆွေခေါ်မမြင့်တို့ကြာဆုံးပြီးရဲဘော်၄ယောက်နဲ့ရွာသား၃ယောက်ထိခိုက်တိုင်ရာရရှိခဲ့ပါတယ်အခုလူလီကျောင်းပစ်ခတ်မှုကြောင့်နေအိမ်တွေမီးလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေလည်းရွာလုံးကျွတ်ဘေးလွတ်ရာတောတောင်တွေထဲထွက်ပြေးပုန်းခိုနေရပါတယ်မီးလောင်မှုဖြစ်ပွားခဲ့တဲ့ပေါက်တော်မြို့နယ်ဂျိန်နီပြင်မွတ်စလင်ဒုက္ခတွေစခန်းကမီးပေးတဲ့ဒုက္ခတွေ300ကျော်အတွက်စားတောက်ရေးနဲ့နေထိုင်ရေးအကူအညီတွေလိုအပ်နေပါတယ်ပြီးခဲ့တဲ့စနေနေ့ညနေ 9:00 ကျော်မှလောင်ကျွမ်းခဲ့တာဖြစ်ပြီးမီးလောင်မှုကြောင့်10ပေ15ပေလုံးချင်းအိမ်150လုံးနဲ့ရှစ်ခန်းတွဲတန်လျာ35ဆောင်မိထဲပါသွားတဲ့အတွက်လူပေါင်း 3,900 ကျော်မှအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပါတယ်မိပေးတဲ့ဒုက္ခတွေဒီကိုပြည်နယ်အစိုးရကစံစီစားနဲ့ရေတချို့အရေးပေါ်လာရောက်လူသန်းပေးတာရှိပေမဲ့အများစုကတော့အစားတောင့်နဲ့အမိုးကာတွေလိုအပ်နေပြီးစစ်ဆောင်တွေစိတ်ပြတ်နေကြတယ်လို့ချိန်နီပြင်ကြီးရွာသူဒေါ်ဝေနှုဖြူကပြောပါတယ်
အမီမတိလူတစုလက်နက်ကင်တပ်ဖွဲ့တွေရဲ့နာမည်ကိုသုံးပြီးရှမ်းပြည်မြောက်ပိုင်းကဒေသခံတွေစီးပွားရေးလုပ်ငန်းရှင်တွေစီကနေပတ်စံကြက်သိန်း30ချီရာချီတောင်းယူနေပါတယ်။ဧပြီလ3ရက်ကစပြီးလာရှိုးမြို့နယ်၊တိန်နီမြို့နယ်၊ကော့ခိုင်မြို့နယ်၊မူဆယ်မြို့နယ်တွေထဲကရားပြည်နယ်မှာစစ်တပ်နဲ့ပြစ်ခတ်မှုဖြစ်ပွားနေတဲ့ KNDF PDF ပူးပေါင်းတပ်ဖွဲ့တွေရဲ့နာမည်အဖွဲ့စည်းလိုဂိုကိုသုံးပြီးအိမ်ဆိုင်ဖွဲ့နေသူတွေစီကနေတအိမ်ကိုအ ਨੇ ဆုံးကြက်ငွေ360ကနေ100ထိတောင်းတဲ့စာပို့လာတယ်လို့တိန်နီဒေသခံတွေကပြောပါတယ်စာထဲမှာကြည်စံပုံဘုံစံပုံတွေပါထည့်သွင်းရေးဆွဲထားပြီးတတ်မှတ်ထားတဲ့အချိန်အတွင်းအမြန်ဆုံးပေးဖို့နဲ့မပေးရင်အိမ်တွေဆိုင်တွေကိုဖောက်ခွဲခံရမယ်လို့လည်းရေးသားထားပါတယ်ဒေသခံတွေကတော့ခဏတည်းပေးသွင်းတဲ့သူမရှိသေးဘူးလို့ဆိုပါတယ်ကိုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။အရာရှိနဲ့တွားရောက်တွေ့ဆုံခဲ့ပြီးအပြန်လန်းခရီးမှာချောင်းမြောင်ပြစ်ခတ်ခံရတဲ့မုံပြီကကွယ်ရေးတပ် MSDF တပ်ဖွဲ့ဝင်တွေထိခိုက်သေးဆုံးမှုတွေရှိခဲ့ပြီးတပ်ဖွဲ့ဝင်တချို့ပျောက်ဆုံးနေပါတယ်။ဒီချင်းနေတွေကိုတော့ရမင်ကနေတင်ဆက်ထားပါတယ်။ဘောက်ပြင်းမြို့နယ်ပြည်ကြီးမှန်တန်ကြီးရွာ23မိုင်တန်လမ်းဆောင်နီးမှာဂိတ်ဖွင့်ထားတဲ့ KNU ဂိတ်နီး MSD အတပ်ဖွဲ့ဝင်တွေချောင်းမြောင်းပစ်ခတ်ခံရတာကြောင့်တပ်ဖွဲ့မှုနဲ့တပ်သားတယောက်တေဆုံးခဲ့တယ်လို့ MSD အဖွဲ့ကယာချီတယောက်ကပြောပါတယ်တမ်ဟန်လီအပြင်ပေါ်ဟိုကိုတူလီအမီရလေးရှိတဲ့နဘရတချာ KNDO လို့တချာDPD address so a good case jaro di utam ha le ga pitelo le di cha pyo lu mya u da bime o nai tamo chan ne nai montain gu chano di cha me ji de du ru ne yau ye a pyo ya phit da ga 30 yen ne utam ha le le au ka ta ta yin set de e bi la 30 yen ne manat so so bai ga pye khat khan ya da phit bi a rei naw ka ne set let thwat khwa la chain 26 mai a ni a yau ma dutiya a chain thap bi chao myang pye khat khan ya da jao ကားဒရိုင်ဘာနဲ့တပ်သားတယောက်ထမှန်တည်ဆုံးခဲ့ပါတယ်။ကြောင်တပ်ဖွဲ့ဝင်9ယောက်လည်းတနတ်တွင်နဲ့အတူပျောက်ဆုံးနေသလိုဗိုလ်မှူးသမော့ချာနဲ့တပ်ဖွဲ့ဝင်3ယောက်ကတော့3ရက်လောက်ကြာမှာသူတို့ရဲ့နေဆက်စခန်းကိုထပ်ပြီးလွတ်မြောက်ခဲ့ပါတယ်။ကြောက်ဆုံးသွားတဲ့တပ်ဖွဲ့ဝင်တွေနဲ့အတူလက်နက်တွေအားလုံးဆုံးရှုံးခဲ့တယ်လို့မေလ4ရက်နေ့စွဲနဲ့ထုတ်ပြန်တဲ့မွန်ပြည်ကာကွယ်ရေးတပ် MSDF ထုတ်ပြန်ချက်မှာဖော်ပြခဲ့တာပါ။ဒါအပြင်အဲ့ဒီနေ့တရက်တည်းမှာပဲနေဆက်ကနေရှေ့တန်းကိုပို့ဆောင်လာတဲ့ MSDF လက်နက်6လက်ကိုလည်း KNU တပ်ဖွဲ့တွေကလမ်းမှာတားပြီးတိမ်းဆဲခဲ့တာလို့ထုတ်ပြန်ထားပါတယ်။ဒါနဲ့ပတ်သက်ပြီး KNU တပ်မဟာလီတပ်ဖွဲ့ဝင်ဟောင်းကိုဝင်းလှိုင်ကကျွန်တော်တပ်မဟာလီဒီဖွဲ့စည်းပုံကကျွန်တော်နှစ်ရက်တော့အဲ့ဒီပုတ်ပြင်းနေမျိုးသွားတောင်းယူလို့တိုင်းရက်ဆက်တက်ကတင်းနေတာကြီးမြို့နယ်အခုဖြစ်တဲ့ကိစ္စမှာကျွန်တော်အမြင်ပြောရတော့ဗျာတစ်ဖက်ကအော်ခွဲထုတ်လာတဲ့အဖွဲ့ပုံစံမျိုးဖြစ်နေပြီးတော့သူတို့ကလက်နဲ့လုပ်ကျင်လာလဲပါမယ်နောက်ပြီးတော့နေရာနေမျိုးမပေးကျင်လာလဲပါမယ်လေနိုင်သမော့ချာနဲ့အဖွဲ့ဟာမွန်ပြည်တပ်ပါတီကနေခွဲထွက်ပြီးတော့စစ်ကောင်စီတပ်ကိုခုခံတော်လာနေတဲ့မွန်ပြည်ကာကွယ်ရေးတပ် MSDF နဲ့ပြီးခဲ့တဲ့ AB လက်ဆံပိုင်းမှာပဲပူးပေါင်းလိုက်တာဖြစ်ပါတယ်ရှင်ချင်းပြည်နယ်ပလောဝမြို့နယ်အတွင်းဂျာကာလာပညာရေးအစီအစဉ်ဆောင်ရွက်မှုမှာအခက်အခဲစိန်ခေါ်မှုတွေနဲ့ကြုံတွေ့နေရပြီးမဖြေရှင်းနိုင်ရင်2023-24ပညာသင်နှစ်အတွက်ဆက်လက်အကောင့်ထည့်ဖော်ဖို့ခက်ခဲနိုင်တယ်လို့မြို့နယ်ပညာရေးဘုတ်အဖွဲ့ကပြောဆိုလိုက်ပါတယ်အကြောင်းဆိုကိုတော့ကိုရောဘတ်ကစူးစီးထားပါတယ်ချင်းပြည်နယ်တောင်ပိုင်းပလဲဝမြို့နယ်မှာ2022-2023ခုနှစ်ဂျာကာလာပညာရေးအစီအစဉ်ကိုစတင်ဆောင်ရွက်နိုင်ခဲ့ကြပြီမဲ့ပလဲဝမြို့နယ်မှာကျောင်းဆရာဆရာမဆေးရခိုင်နှုံးကပဲ CDM မှာပါဝင်တဲ့အပြင်စနစ်သက်တင်ယူညွှန်းနှံပို့ချတဲ့အပိုင်းမှာအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဂျာကာလာပလဲဝမြို့နယ်ပညာရေးဘုတ်အဖွဲ့ PTEB ကအဖွဲ့ဝင်တယောက်ကပြောပါတယ် CDM အနေတော့တင်ကြားရေးဆိုတော့လည်းအခက်အခဲရှိတာဖြစ်တယ်အဓိကတင်ကြားရေးပေါ့နော်နောက်အရေးကြီးဆုံးကဒီခုကျွန်တော်သွားတဲ့ဒီပြည်ရာကြီးဟာအခုစနေဟောင်းနဲ့မတူတဲ့ခါကျတော့ပြင်တန်းကိုကောင်းကောင်းမွန်မွန်မရဘဲနဲ့ကျွန်တော်တို့ပြင်ကြားရေးကိုဝင်တဲ့နေရာမှာအခက်အခဲအများရှိတယ်ဆိုတော့ပြင်တန်းလေးသူများမျိုးနေလို့တီချာလေး train ပေးတဲ့အနေအထားလေးမရှိနိုင်ဘူးကျွန်တော်တို့ပြင်ရဲ့ဘုတ်အဖွဲ့မှာပတ်ချက်ကလည်းမရှိတာဒါအပြင်လက်ရှိစီးရီးပြိပခါတွေကြောင့်ပြည်သူတွေမှာစီးပွားရေးအလုပ်အကိုင်ကျက်တဲနေပြီးဝင်ငွေမရှိကြသလိုစေတနာဝန်ထမ်းကျောင်းဆရာဆရာမတွေကိုထောက်ပံ့ကြီးမပေးနိုင်တဲ့အပြင်ကလေးငယ်တွေရဲ့ကျောင်းသုံးပုံနှိပ်စာအုပ်နဲ့စာရေးကိရိယာတွေဝယ်ယူဖို့ခက်ခဲမှုတွေကြုံတွေ့နေကြရတယ်လို့ဆိုပါတယ်အရင်တော့ဒီနေ့စစ်တပ်နဲ့တိုက်ပွဲဖြစ်တဲ့ကနေတောက်လျှောက်လက်ပတ်ဆက်တွေလို့
些背点的细节，然后哎，过去干了呢，到小比安娜订单的时候，他的不收多了不？哦，比他细胞也买了六块，六块那么细多不？本来我没有那个叫你约个零二哈，是安娜没订钱噶嘞，一看这多 A A 呢，是得度假在不叫，比伢订家也买开开中开家也得喽。过去干了呢，是安娜订木叫嘞，比伢订有款七星收收木呢，人生的家也了，皮巴嘞。中山米包里也不能吃嘞，就说苦。今天嘛，炒饭干么吃嘞？干啥咯？你生意都，的六六的嘛，明年啊，稍微的也，或者加嘛也给加个，提前下来干啥咯？都不能么吃。本来我明年嘛，只要帮东亚西塞做系列呢。本来我记得看个贵只配楼上那面一砖，要帮超生阿元呢，六秒那面要设备上是看过库嘛，比多起比有张那个喷力开了皮巴嘞。库勒西嘛，木拉丹干的阿雷兰提，张大张都阿汤做，张些些嘛那样文静老细腻。也不妙呢，这个是张图来的，是公司大家第一看东西，你把个盘子多话的，是相对个你被迫来的阿西安单的蛮严单，相比当班不欧个班，而且亏人难免他妈别看呀吧的。ရှင်တွေခုနားဆင်ခဲ့ကြတာကတော့နေဆက်ဒေတာတိုင်းသားသတင်းတော့တွေကနေအပတ်စဉ်တင်ဆက်ပေးနေတဲ့တိုင်းရင်းသတင်းလွှာပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်။ကျွန်မအာမီပါ။ဒါကတော့ fever wine တော်သားတွေစူးစီးတိပြတ်တင်ဆက်ထားတဲ့တိုင်းရင်သတင်းလွှာအစီအစဉ်ကိုကြည့်ရှုနားတော်တာဆင်ခဲ့ရတာဖြစ်ပါတယ်။ view ရဲ့တောက်ကြနေမနေ့ပတ်အတွင်းအစီအစဉ်တွေကိုဆက်လက်ထုတ်လင်းနေတာပါ။အခုတော့သတင်းအချင်းချုပ်တွေကိုဒေါခင်မျိုးသက်ကပြောပြပါအောင်မယ်။ရုရှားရဲ့ကျူးကျော်တိုက်ခိုက်မှုကိုတွန်းလှန်နေတာ14လရှိနေပြီဖြစ်တဲ့ Ukraine ကို Britain အစိုးရကတာဝေးပစ်ပဲ့ထင်းတက် missile ဒုံးကျည်တွေပေးပို့ကူညီခဲ့တယ်လို့ Britain ကာကွယ်ဝန်ကြီး Ben Wallace ကကြေညာနေမှာပြောပါတယ် Ukraine ကိုအကူအညီပေးနေတဲ့မဟာမိတ်အနောက်နိုင်ငံတွေရှိကနေဒီလိုလက်နက်မျိုးရဖို့အတွက် Ukraine ကတောင်းခံနေတာကာလအကျော်ကြာနေပြီဖြစ်ပြီးတော့အခုတော့ကီလိုမီတာ150အကွာကိုပစ်ခတ်နိုင်တဲ့ Storm Shadow missile ဒုံးကိုပေးအပ်ခဲ့တာပထမဆုံးထုတ်ပေါ်ပြောဆိုလိုက်တာလည်းဖြစ်ပါတယ်နိုင်ငံတော်ဝမ်းမှာဆန္ဒပြဖို့တွင်လည်းအဓိကယုံနေဖြစ်ခဲ့ပြီးတဲ့နောက်မှာပါကစ္စတန်ဝန်ကြီးချုပ်ဟောင်းအင်မရန်ခန်းကိုပြန်ပြီးလှုပ်ပေးဖို့အတွက်တရားရုံးချုပ်ကချက်တပရင်းနေမှာအမိန့်ချလိုက်ပါတယ်။ဒီစင်ချက်ကခန်းကိုထောက်ခံသူတွေကတရားရုံးချုပ်ရဲ့အပြင်ဘက်မှာကြိုဆိုဂုဏ်ပြုကြပါတယ်။တောက်ချာနေမှာဝန်ကြီးချုပ်ဟောင်းခန်းမှာသူ့ကိုတရားမဝင်ဖမ်းဆီးခဲ့တဲ့ဗဟိုတရားရုံးရှေ့မှောက်မှာလာပြီးတော့ကြားနာရမှာလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေကြောပါဖို့နိုင်ငံရေးကျင်းသားအလုံးကိုပြန်ပြီးလှုပ်ပေးဖို့နဲ့ပြည်သူတွေရဲ့ဆန္ဒနဲ့အညီအုပ်ချုပ်တဲ့အယက်သားအစိုးရပြန်ပြီးဖြစ်လာဖို့အတွက်ဒေသရင်းနိုင်ငံတွေကညီညီညွတ်ညွတ်နဲ့ဆောင်ရွက်ကြဖို့မြန်မာရေးအိန္ဒိယကိုပရမဆုံးတွားရောက်ဆွေးနွေးတဲ့ကုလသမဂ္ဂတွင်ရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်အထူးကိုယ်စားလှယ် Nolin Hazer ကကြေညာပွဲနေမှာပန်ကြားလိုက်ပါတယ်။နိုင်ငံတော်တိုင်မြင်ထုံးဆန်းစုကျင်နဲ့သမရအပူအဝင်းမြင့်ပါဝင်နိုင်ငံချင်းသားအလုံးကိုချွင်းချက်မရှိအများဆုံးပြန်လည်ပေးဖို့တောင်းဆိုတာဖြစ်ပါတယ်။ဆိုင်ကလုန်းမုန်တိုင်းမူခါတောက်ကြမနဲ့အစောပိုင်းမှာအာပိုကြီးလာနိုင်တယ်လို့လေတိုင်းတွင်တနအိ135မိုင်နှုန်းနဲ့အလွန်အပြင်းနဲ့မုန်တိုင်းဖြစ်ရောက်လာပြီးဘင်္ဂလားဒေ့ရှ်မြန်မာကမ်းရိုးတန်းကိုဥတီရွေးရှားနိုင်တယ်လို့အိန္ဒိယမိုးလေဝသဌာနကကြေညာပါတယ်။တရင်ချင်းကျုပ်တွေကိုဒေါခင်မျိုးသက်ပြောပြသွားတာပါခင်ဗျာဒီကနေ့မနေ့ဖက်အတန်းလွင့်အစည်းအဝေးကိုထုတ်လုပ်နိုင်ဖို့တာဝန်ယူခဲ့သူတွေထဲမှာအစည်းအဝေးထုတ်လုပ်ရေးမှူးကကိုရဲမွန်ဖြစ်ပါတယ်အတန်ပတ်နဲ့ရုပ်သံအင်ဂျင်နီယာတွေကတော့ Boss Bass နဲ့ Robert McLean တို့ဖြစ်ပါတယ် VO ရဲ့တောက်ကြနေမနေ့ဖက်အတန်းလွင့်အစည်းအဝေးတွေလည်းဒီမှာတင်မဲ့ပြီးဆုံးပြီဖြစ်ပါတယ် VO ကိုကြည့်ရှုနားတော်တာဆင်တဲ့အတွက်ကျေးဇူးတူးတင်ပါတယ်တော်တော်ရှင်များလည်းဘေးအန္တရာယ်ကင်းဝေးကြပါစေကျွန်တော်ကဇော်မိုးကျော်ပါခင်ဗျာ
This program has come to you from